الحمد لله وكفى وسلام على عباده الذين اصطفى أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم اقترب للناس حسابهم وهم في غفلة معرضون صدق الله العظيم جنو ليزا أتي تانا توكا شين تروسين أباونو كميا جنو لونغيري अपट्री रोंगा तमरम्याची सल्लल्लाहु अलैहि वसल्लम के सीरत अटुपटी को टिम्प्या के रे पिगरे अपकारो सीरत को असों तलाई भी फिटे इंशाल्लाह अबू डिरबा मा तफसीर को प्याले बीरो साटे टिम्प्या मा फिटो जनो टी मा तफसीर को ये दों सूरा यूसुफ टिम्प्या के रे पीरे नौपाई मा जनो सूरा मरियम टिम्प्या रे पीरे नौपाई मा सूरा त्वाहा टिम्प्या अरी सूरा रिगारो पीखे भी फिटे अब अरी सूरारी है नौमा सूरा डबुलारे सूरा अंबिया सुबीरो दिरो चनो अरी असें लाइक टाइम में सला बीरो टेम्प्या तो हम फिर पार सुन सखुना पारा असा सूरा फिटे टीम टाइम सूरा नपुगा सूरा त्वाहा ने सूरा मरियम फिट नो अरी नपु लोग ने चनो टीपली मा तफसील लोग खे भी फिटो अगुर चनो अरी नौका सूरा फिटे सूरा अंबिया सूरा को चनो सला बीरो टेम्प्या तो हम फिर पार टी सूरा हा सूरा त्वाहा ने सूरा मरियम के दुबे मकाशिमी रोमा बे चायो खेरे सूरा फिट तमें हुसूरा नपुगारो नने सोरे ती सूरा गारो मकाशिमी रोमा सुबी में मकाये तटमा अले काला लो मा चागेरे सूरा फिपारे ती सूरा ये नमेगा अंबियालु खोरो चनरो डिलो ठेंगाउ ठे में दी सूरा मा अंबिया सुरे जगलों पालू ला सुबीरो अमन गेरो दी सूरा मा अंबिया सुरे जगलों तलु मारो मबाबाऊ अंबिया सुरागा नबीये अम्यागिं फिट नबी सुरा नबी अम्यागे या अंबिया ये अडिबेगा नबी म्यालु अडिबेया दी सूरा रोमा लशिमत तखेगा नबी तमन रोबाऊ म्याउ म्याउ स्वाये अचाऊं को दी सूरा मा टिम्प्या थारे अटवा दी सूरा ये नमे को सूरा अंबियालु खोया जिन फिपारे लीसा अटेमे से नीना उम्या खिम्या दी सूरा ये उज़ों आयत पठमा उज़ों आयत मा लशिमत तखे अमेशी थार दी सूरा हा चने सूरा री न साई तमु थू छार ये सूरारी सोये पठमाउदों आयत टेगा त्वाहारु ता काफा या ऐन स्वादो अरिलो जगलोनी ने साबी में टी सूरा मारो अल्लाह शिमत तके टंबीरो अल्लाह शिमत तके अमिशी जिने अचाऊं यागो बे साटे मीरो टेम्प्या था टी सूरा ये पठमाउदों आयत मा अल्लाह अमिशी रे इक्तरबा लिन्नास हिसाबुहुम इक्तरबा लिन्नास लूरे इतो इमटमा गो बे नीदवा बीरे पागा नीद्वारा ले सोए हिसाबुहुम अरी लूरी ये सही इन सिसे प्यूलों में अया डहा इम्तमा गोबे नीका लाभी फिट वहुम दुबे में डीलूरे गारे फी गफलतिन मुरिदून नो बेरे माशीने ले सुरो इम्तमा गोबे मिलियो मु लिलियो शुमुरे माशीने रे पलाउटों माशीने ले सोए मुरिदून तुरुहा अराने पता लाए लौवा गो मेना लुए था जा रहे लीजा अटे में से नीना उम्या खिम्या टीरो चनो म्या कुरान माशीरे सूरा नहीं मा अचाऊं या तोंगू का पागू पासमिये बे सूरा गुबे फुए दी अचाऊं या तोंगू ने केंगू मकेऊ अरी तोंगू रे मा तखु का तौहीद लो खोरे अचाऊं या अल्लाह से दबारे चीजें टूटिया तखु का रिसालत लो खोरे अचाऊं या तमरो म्या ची सल्लल्लाहु अलैहि वसल्लम रसूल फिचे टटिया अचाऊं या गा आखिरत लो अचाऊं या तेवी तफा प्याने शिम्यान ठाया जे ती चाऊं या तोंगू गोबे अल्लाह शिमत तके सूरारी मा दागूबे अधिका जुए बीरो चने अचाऊं यारी ने ससबी टिम्या था जिम फिट ती सूरा माले अल्लाह शिमत तकेगा सूराए असामा बे अकीदाई आखिरत ने पतटे अचाऊं या ने अल्लाह शिमत तके सालाई दे इक्तरबा लिन्नासी हिसाबुहुम लूरी तो अरी लूरी गो सही इंसिसी में कैसा हादाहा इमतमा को मा निका लाबी फिबे मेले वहुम फी गफलतिन मुरिदून नो वहुम फी गफलतिन मुरिदून अरी लूरीहा मिना लुए बीरो मिलियो मुरे मा लिलियो शु मुरे मा शीने जा रे सुबीरो अल्लाह शिमत तखे ती आयत मा अमेशी लाइटा फिट लीजा अटे में से नीना उम्या खिम्या दिरो सही इन सिसी में सुरे नी को चनुरुती जा रे बेनी मा सही इन सिसी माले सही इन हा कियामत ती मा सिसी मा फिपार लीजा अटे में से नीना उम्या खिम्या दिरो कियामत नी ने पत्तटे अचाऊं यारी गारो चनुरु अम्याजी चाबू जा नो कियामत के मीगुई हा बलाउ टौमा ठैलन टौनो सिया काउं ले लूरी टीवी तहां बलो औलाई चीन लाई प्यान बीरो शिप्यान ठाया लाया मले
နော်ဂျန်နတ်ဆိုတာဘလောက်တောင်မှခမ်းနားတဲ့အရာလေဂျဟန္နမ်ဆိုတာဘလောက်တောင်မှကြောက်စရာကောင်းတဲ့အရာလေအလတ်ရဲ့အရရှ်ဆိုတာဘလောက်တောင်မှကြီးကျယ်တဲ့အရာလေနော်မလာအီကာတွေဟာဘလောက်တောင်အရေးအတွက်များပြားပြီးဘလောက်တောင်မှကြီးကျယ်တဲ့တရဝါကြီးတွေလေနော်ဒါရီကနဲ့ပတ်သက်ပြီးကျွန်တော်တို့အမြဲတမ်းကြားတော့ကြားဘူးနေတယ်ဒါပေမဲ့ယကင်မှာတော့လူတစ်ယောက်နဲ့တစ်ယောက်အဲ့ဒါတွေနဲ့ပတ်သက်ပြီးတူမှာမဟုတ်တချို့လူတွေအာခိရတ်နဲ့ပတ်သက်ပြီးအင်မတန်မှကိုပဲယကင်ပြေဝနော်ဂျန်နတ်အကြောင်းပြောလိုက်တာနဲ့သူဂျန်နတ်ထဲအခုပဲသွားခြင်းနဲ့စိတ်တွေပေါက်လာဂျဟန္နမ်အကြောင်းပြောလိုက်တာနဲ့ဂျဟန္နမ်ကိုကြောက်ပြီးတော့မျက်ရည်တွေကျလာလိမ့်နော်ဒါတချို့လူကြတော့ဘလောက်ပဲပြောနော်တိတ်မထူးသလိုပဲဂျန်နတ်အကြောင်းပြောလေနားထောင်ကောင်းလို့နားထောင်လိုက်တာပဲဂျဟန္နမ်အကြောင်းပြောလေတိတ်ကြောက်စရာရင်ထဲမှာမဖြစ်အဲ့ဒါတယောက်နဲ့တယောက်ဘာကွာသွားလို့လဲကွာသွားတာကဒီအကီဒါရဲ့အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုနော်အဲ့ဒီယကင်မြင့်မာခြင်းနှိမ့်နေခြင်းဒါပဲကွာသွားတာလေးစားအတဲမိတ်ဆွေညီတော်များခင်များအကီဒါရဲ့အာခိရတ်ဟာလူတွေအတွက်အင်မတန်အရေးကြီးတယ်လူတယောက်ကအကီဒါရဲ့အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုနှလုံးသားထဲမှာဘလောက်ဝင်လာပြီလဲအလိုလိုနေရင်သူအီဘာဒတ်တွေလုပ်လာလိမ့်မယ်အလိုလိုနေရင်ဂုဏတွေကိုရှောင်ကျဉ်လာလိမ့်မယ်ဘာဖြစ်လို့လဲသူဂျဟန္နမ်ကိုကြောက်တာကိုသူဂျန်နတ်ကိုသွားချင်တာကိုအဲ့ဒီတော့သူအီဘာဒတ်တွေများလုပ်မယ်သူအလ္လာဟ်ရဲ့အမိန့်တွေကိုမဖီဆန်မဲနဲ့နေလိမ့်လူတယောက်ရဲ့နှလုံးသားမှာအကီဒါရဲ့အာခိရတ်နော်အာခိရတ်နဲ့ပတ်သက်တဲ့ယုံကြည်မှုတိတ်နက်နက်ရှိုင်မရှိတဲ့အခါကျတော့သူ့အတွက်ကျတော့တိတ်မထူးနော်အဲ့ဒီအခါသူနော်ဂျန်နတ်လည်းသူတိတ်သွားအချင်းကြီးမဟုတ်နော်ဂျဟန္နမ်လည်းသူအလောက်အကြောက်ကြီးမဟုတ်တဲ့အခါကျတော့ကောင်းမှုလုပ်တဲ့နေရာမှာလည်းပြင်းမယ်ပေါ်ရော့မကောင်းမှုလုပ်တဲ့နေရာမှာလည်းသူအများကြီးလုံးမိနော်အကီဒါရဲ့အာခိရတ်လို့ခေါ်တဲ့နော်ကျွန်တော်တို့ဒုနီယာလောကမှာတည်သွားပြီးတဲ့နောက်တဖန်ပြန်နေပြီးတော့မြင်တွေ့ရမယ်ဒီအကြောင်းအရာတွေကကျွန်တော်တို့အုံနောက်နဲ့တွေ့ရင်လိုက်မိမှာမဟုတ်နော်ဂျန်နတ်ဆိုတာဘလို့လဲအုံနောက်နဲ့တွေ့ရင်မိမှာမဟုတ်ဂျဟန္နမ်ဆိုတာဘလို့လဲအုံနောက်နဲ့တော့လိုက်စဉ်းစားလို့ရမှာမဟုတ်ဒါပေမဲ့အဲ့ဒါကိုစဉ်းစားလို့မရတိုင်းလည်းပဲကျွန်တော်တို့နော်လက်မခံလို့မရလေးစားအတဲမိတ်ဆွေညီတော်များခင်များနော်ဥပမာအားဖြင့်နော်လွန်ခဲ့တဲ့အနှစ်1000လောက်အရင်ကလူတွေကိုသွားပြီးတော့ပြောနော်ကဘာပေါ်မှာတနေ့နောက်အနှစ်1000နေရင်နော်ဒီလိုအစင်းင်းပေါ်လာလိမ့်မယ်အဲ့ဒီအစင်းင်းကလူ800 1000ကိုတည်ပြီးတော့ကောင်းကင်ကနေပြန်မယ်လို့ပြောရင်ဟိုအရင်အနှစ်1000ကြောက်ခစ်ကလူသားတွေယုံမှာမဟုတ်နော်ဒီလိုအယူစကားတွေလာပြောနေတာသူကိုအဲ့ဒီစကားပြောရင်သူကိုဝိုင်းဖမ်းချုပ်ပြီးတော့သူကိုကျိုးနဲ့ချီတားလိုက်မယ်သူယူနေလို့ပဲနေဒါပေမဲ့တစ်ချိန်လုံးကမဖြစ်နိုင်ဘူးဆိုတဲ့ကိစ္စဒီနေ့ဒီအချိန်မှာဖြစ်လာတာပဲနော်ဟိုတစ်ချိန်လုံးကသွားပြောအဲ့ဒီလကောင်းကင်မှာတာနေတဲ့လအဲ့ဒီလပေါ်ကိုလူတွေသွားမယ်လို့ပြောရင်နော်ဘသူကယုံမှာလဲမဖြစ်နိုင်တဲ့ကိစ္စနော်သူတို့နည်းနည်းလွတ်သွားပြီထင်တယ်လို့သတ်မှတ်လိုက်ဒါပေမဲ့အဲ့ဒါဒီနေ့ဖြစ်လာတာပဲလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဒီအတိုင်းပဲနော်လောကမှာကျွန်တော်တို့မချုံရသေးတဲ့အရာတစ်ခုပဲရှိရင်ရှိလိမ့်မယ်ဒါပေမဲ့မဖြစ်နိုင်ဘူးဆိုတာမရှိနော်မချုံရသေးတာရှိလိမ့်နော်ဥမာဖြစ်ကဘာပေါ်မှာဒီလိုနေရာတွေရှိတယ်နော်တချို့တိုးတွေရှိတယ်အင်မတန်နှက်တဲ့တိုးတွေအဲ့ဒီတိုးတွေထဲမှာဒီလိုလူတွေနေတယ်လုံးဝအရင်တဘာဝအတိုင်းနေတဲ့လူတွေအဝိအစားဆိုတာမရှိဘူးနော်သရွက်တွေကိုသူတို့ဖုံးပြီးတော့နေမယ်နော်ဟင်းတွေချက်ပြုတ်ပြီးမစားဘူးနော်ဟင်းတွေကိုဒီတိုင်းအသားစိမ်းငါးစိမ်းတွေကိုစားတယ်နော်လုံးဝတိုးထဲမှာနေပြီးတော့တိုးရိုင်းလူတတော်တွေပေါ့နော်နော်ဒါပေမဲ့အဲ့ဒီလူတွေကိုကျွန်တော်တို့သွားပြီးပြောပြခင်ဗျားတို့နေတဲ့ပတ်ဝန်းကျင်ကတော့ဒီလိုဒါပေမဲ့ခင်ဗျားအပြင်ပတ်ဝန်းကျင်ကိုသွားပြီးလေ့လာကြည့်အပြင်ပတ်ဝန်းကျင်မှာလူတွေကအဝိအစားတွေဘလို့တနည်းတစ်မျိုးမယူအောင်လှအောင်ဝစ်ကြတာအယောင်အသွေးတွေစုံအောင်ဘလို့ဝစ်ကြတာအစားအသောက်တွေကိုဘလို့ဟင်းနေဆိုတာအရေးအတွက်မရှိနိုင်အောင်တစ်မျိုးပြီးတစ်မျိုးစမ်းသစ်နေအောင်ချက်ကြတာနော်အပြင်မှာတိုက်တာတွေကဒီလောက်မြင့်နေအစာအုပ်တွေဒီလိုရှိတယ်အပြင်လောကအကြောင်းပြောပြရင်အဲ့ဒီတောတွေကလူသားတွေဘလို့မှယုံမှာမဟုတ်နော်ဒါမဖြစ်နိုင်တာတွေပြောနေတယ်လို့ပဲသူပြောလိုက်ဒီလို तू အဲ့ဒါကိုမြင်ချင်းဘာလို့ကမလဲအဲ့ဒီတောတွေကနေ तू အပြင်ထွက်ပြီးတော့လာကြည့်လိုက်အဲ့ဒါကို तू အဲ့တော့မှပဲတွေ့ရလိမ့်ဒီတိုင်းပဲကျွန်တော်တို့လေဒုနီယာကနေထိုင်တွေးမယ်ဂျဟန္နမ်ကဘလို့ပုံစံလဲမသိဘူးထိုင်တွေးရင်တော့ကျွန်တော်တို့မျက်လုံးထဲမှာပေါ်လာခြင်းမှပေါ်လာမှာဂျန်နတ်ကဘလို့လဲထိုင်တွေးရင်တော့ပေါ်လာခြင်းမှပေါ်လာမှာဒါပေမဲ့ကျွန်တော်တို့တနေ့တည်သွားကြည့်အဲ့ဒါဒီအားလုံးမျက်ဝါးထင်ထင်မြင်ကိုမြင်ရမှာပဲလေးစားအတဲမိတ်ဆွေညီနောင်များခင်များနော်ဘာနဲ့ပမာတူလဲဆိုတော့ဟိုပင်လယ်ထဲမှာငါးတွေရှိတယ်အဲ့ဒီအခါငါးအကြီးကငါးပေါက်လေးကိုပြောတယ်နော်မင်းအစာမြင်တိုင်းလိုက်မငန်းနဲ့နော်မင်းအစာတွေ့တိုင်းလိုက်ပြီးတော့မင်းမစားနဲ့နော်တချို့အစာတွေရှိတယ်အဲ့ဒါကနော်တဘာဝကပြီးတဲ့အစာမဟုတ်သူကဒီလိုအစာတန်ငါတွေကသူ့ငါးများကြိတ်ရဲ့ထိတ်မှာချိတ်ထားတဲ့အစာ
နော်မင်းအဲ့ဒီလိုအစာမျိုးကိုသွားပြီးတော့စားလိုက်မိရင်နော်တန်ဃာတဲ့ရဲ့ငမ်းမြချိတ်နဲ့ညှိသွားမယ်ညှိသွားပြီးရင်အဲ့ဒီတန်ဃာတဲ့ကအဲ့ဒါကိုဆွဲတင်လိုက်မယ်နော်ဆွဲတင်လိုက်ရင်မင်းတန်ဃာတဲ့လက်ထဲကိုရောက်သွားမယ်ရောက်သွားတဲ့အခါအဲ့ဒီတန်ဃာတဲ့ကမင်းကိုနော်ဖမ်းပြီးတော့အိမ်ယူသွားလိုက်မယ်အိမ်ယူသွားပြီးသူ့မိမကိုပေးမယ်ပေးတဲ့အခါသူ့မိမကမင်းရဲ့ခေါင်းငရုတ်ကြွေးနဲ့ထုမယ်ထောင်းမယ်ထောင်းလိုက်ရင်မင်းအသက်ထွက်သွားမယ်ပြီးရင်မင်းခန္ဓာကိုယ်ကကြီးကွန်တွေကိုဒီလိုချွတ်မှာမင်းခန္ဓာကိုယ်မှာကြီးကွန်ဘာမှရှိတော့မှာမဟုတ်ဘူးဒီတော့မင်းရဲ့အသားကိုမှုန်းမယ်မှုန်းပြီးတော့စားစနွင်တိတ်မယ်တိတ်ပြီးတော့မီးမွှေးမယ်မီးကဒီလိုမီးနော်လောင်ပြီးတော့ပူပြီးတော့မြိုက်နေမယ်အဲ့ဒီမီးဘိုထဲမှာဒဲအိုးတင်မယ်တင်ပြီးတော့အပေါ်ကစီထည့်ရင်စီကပော့ပွက်ဆူမယ်စပော့ပွက်ဆူနေတဲ့စီတဲကိုမင်းကိုထည့်ပြီးကြော်ပြီးတော့ဒီတန်ဃာတဲ့လင်မယားငင်ရီရှက်ရီစားမယ်လို့ဒီဘသူကရှင်းပြတာလေနော်ငါအမေကြီးကသူ့ငါးပေါက်လေးကိုရှင်းပြတော့ငါးပေါက်ကဘလို့ယုံမလဲသူ့ဘဝမှာတန်ဃာတဲ့လေမမြင်ဘူးသူ့ဘဝမှာတန်ဃာတဲ့မိမကိုလည်းမတွေ့ဘူးဓမ္မလည်းမတွေ့ဘူးမိဖို့လည်းမတွေ့ဘူးနော်ဒီတိုင်းပဲစီအိုးလည်းမတွေ့ဘူးငါးကြော်လည်းသူမမြင်ဘူးတော့မမြင်ဘူးဆိုပြီးသူကမဖြစ်နိုင်ပါဘူးဆိုပြီးနေလိုက်ရင်တော့ဘသူပဲဒုက္ခရောက်မှာလေနော်ဒီငါးပေါက်လေးပဲဒုက္ခရောက်မှာလေးစားအတန်မိတ်ဆွေညီနောင်များခင်များဒါကြောင့်ဂျဟန္နမ်ရဲ့အကြောင်းအရာတွေကလည်းဒီအတိုင်းပဲနော်ကျွန်တော်တို့ကိုပြောပြနေတဲ့ဂျဟန္နမ်မှာဒီလိုအဇာဘ်တွေရှိတယ်ဒီလိုကြောက်စရာကောင်းတဲ့အဇာဘ်တွေဂျဟန္နမ်ရဲ့မိရဘလို့ဂျဟန္နမ်ရဲ့အစာတောက်ကဘလို့ဂျဟန္နမ်ရဲ့ရေကဘလို့နော်ဂျဟန္နမ်မှာနော်ပုံစံမျိုးစုံနဲ့အပြစ်ပေးတာတွေခံနေရတဲ့အကြောင်းတွေပြောပြတော့ကျွန်တော်တို့အခုနငါးပေါက်လေးလို့ငါမြင်မမြင်ဘူးလားဂျဟန္နမ်မြင်မမြင်ဘူးလားမလာအီကာမမြင်ဘူးတော့ငါမယုံဘူးကွာဆိုရင်တော့အဲ့ဒီငါးပေါက်ဒုက္ခရောက်သလိုမျိုးပဲကျွန်တော်တို့လည်းပဲဒုက္ခရောက်မှာပဲလေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့ဘာလို့ကမလဲယုံကအဲ့ဒီမမြင်ရတဲ့အရာကိုယုံနာကိုပဲအီမန်လို့ခေါ်တာနော်အီမန်ဆိုတာဘာကိုပြောတာလဲအဲ့ဒီမမြင်ရသေးတာကိုယုံခြင်းကိုအီမန်နော်မြင်မှယုံရင်အဲ့ဒါအီမန်မခေါ်တော့နော်မြင်မှယုံရင်အဲ့ဒါအီမန်မခေါ်တော့ဒါကြောင့်လူတစ်ယောက်နော်သူတက်လို့အီမန်မယူခဲ့ဒါပေမဲ့သူ့ရဲ့နောက်ဆုံးထွက်သက်ရောက်လာပြီးမလကုလ်မောတ်ကသူ့လေဘင်းကိုကင်လိုက်ပြီးသူ့ခန္ဓာကိုယ်ကိုကင်လိုက်ပြီးသူ့စီယာဝိညာဉ်ဆွဲတော့အဲ့ဒီအချိန်သူ့ကိုမလာအီကာတွေပြမယ်မြင်နေရမယ်နေရာဒီမှာဂျဟန္နမ်အဲ့ဒီတော့မှဂျဟန္နမ်ကိုမြင်ပြီးကြောက်လန့်ပြီးသူကလီမာဖတ်လို့အဲ့ဒီကလီမာအလ္လာဟ်လက်မခံတော့ဘူးဘာဖြစ်လို့လဲပိတ်သွားပြီနော်သူ့ရဲ့အီမန်ယူခွင့်နော်ကုံဆုံးသွားပြီဘာဖြစ်လို့လဲအီမန်ဆိုတာမမြင်ရခင်ယူရမှာနော်ဒီနေ့ဂျဟန္နမ်ကိုကဘာကြီးကိုထုတ်ပြလိုက်ရင်တော့ကဘာပေါ်မှာနော်မွတ်စလမန်တွေအကုန်မွတ်စလမန်ဖြစ်ုံတွေမကတော့ပလီတွေတောင်စတော့မှာမဟုတ်ဘူးအိမ်တိုင်းပလီဖြစ်ကုန်လိမ့်မယ်ဘာဖြစ်လို့လဲဂျဟန္နမ်ကိုမြင်သွားပြီလေအကုန်ကြောက်လန့်ပြီးနမစီပဲထိုင်ဖတ်နေလိမ့်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အလ္လာဟ်မပြဘူးဘာဖြစ်လို့မပြတာလဲအဲ့ဒီမမြင်ဘေးနဲ့ယူတဲ့အီမန်ကိုအလ္လာဟ်ရှင်မတ်တခင်လိုချင်တာမမြင်ဘေးနဲ့ယူမမြင်ရသေးတဲ့အချိန်မှာယူတဲ့အီမန်ကိုအလ္လာဟ်ရှင်မတ်တခင်လိုချင်တာလေးစားအတန်မိတ်ဆွေညီနောင်များခင်များတော့မြင်တာတော့ကျွန်တော်တို့မြင်ရမှာပဲဘေးနဲ့မြင်ရမှာလဲကျွန်တော်တို့အသက်ထွက်ခံဒီမှာမြင်ရမယ်ကျွန်တော်တို့နော်တည်ပြီးရင်နေရမယ်နေရာကိုနော်ကျွန်တော်တို့တည်သွားပြီးရင်အဲ့ဒါတောက်လျှောက်မြင်ရတော့မယ်အာခိရတ်ဆိုတာပါလေလိဇာအတမိတ်ဆွေညီနောင်များခင်များဒီတော့ဒီအာခိရတ်နဲ့ပတ်သက်ပြီးနော်ယုံကြည်မှုနှလုံးသားထဲမှာအင်မတန်မှကိုပဲနှက်ဆိုင်ဖို့အင်မတန်လိုအပ်တယ်ဒီတော့ဒီမှာအလ္လာဟ်ရှင်မတ်တကယ်အမိတ်ရှိတယ်နော်ဟီဆပ်ကေတာဘ်လုံးမယ်နေအင်မတန်မှကိုပဲနီးလာပြီနော်အင်မတန်နီးပြီဒီကုရ်အာန်ကျမ်းတော်မြတ်ကိုအလ္လာဟ်ရှင်မတ်တကယ်ချပေးတာလွန်ခဲ့တဲ့နှစ်ပေါင်း1400အရင်ကဒါကြောင့်တော်ဘာတော်မြတ်ကြီးဆလ္လာလာဟူအလိုင်ဟိဝါဆလမ်နဲ့အမိတ်ရှိတာပဲနော်ငါကိုတော်နဲ့ကေယာမတ်ကလမ်းနှချောင်းဘလို့နီးကပ်လေအဲ့ဒီအတိုင်းပဲတမန်တော်ပွင့်ပေါ်ပြီးရင်နောက်လာမှာကကေယာမတ်ပဲကျန်တော့တယ်လေးစားတဲ့မိတ်ဆွေညီနောင်များခင်များဒီတော့အဲ့ဒီလောက်တောင်မှနီးကပ်သွားပြီနော်အင်မတန်မှကိုပဲနီးတဲ့အချိန်ကာလကိုရောက်လာပြီဒီတော့နော်ဒီတော့ကေယာမတ်နေ့ဆိုတာဘာကိုခေါ်တာလဲနော်ကေယာမတ်နေ့မှာဘလို့စရင်အင်းစစ်ဆေးမှာလဲနော်ကေယာမတ်ဆိုတာကဒါဒုတိယအဆင့်နော်ပထမအဆင့်ကဘာလဲကျွန်တော်တို့တည်သွားပြီကျွန်တော်တို့တည်သွားတဲ့အချိန်ကျွန်တော်တို့ကိုကဘာထဲမှာချခဲ့ပြီကဘာထဲမှာချပြီးသွားတဲ့အချိန်အရင်ဆုံးကျွန်တော်တို့ကြုံရမယ်အသီးစားစရင်အင်းစစ်ဆေးမှုလေးရှိသေးတယ်အဲ့ဒါကအသီးစားနော်ဟိုမှာကအကြီးစားနောက်မှလာနော်အဲ့ဒီအသီးစားကဘာလဲကျွန်တော်တို့ကဘာထဲရောက်ခါသာနော်ကဘာရဲကိုအခုမှဝင်တုံးပဲရှိသေးတယ်အဲ့ဒီအချိန်အဘောကမြေဖို့ပြီးသွားပြီလိုက်ပို့တဲ့သူတွေအားလုံးလဲလှည့်ပြန်ကုန်ပြီနော်အဲ့ဒီအချိန်ဘယ်သူလာမလဲနော်အလ္လာဟ်ရှိမတ်တခင်ဆေလွတ်လိုက်တဲ့မလာအီကာနှစ်ပါးလာမယ်
လာပြီးရတဲ့အခါအဲ့ဒီမလာအီကာနှစ်ပါးကကျွန်တော်တို့ကိုထိုင်ခိုင်းပြီးတော့သူမေးမယ်နော်သူမေးမယ်မတ်ရဘ်ဘုတ်အတင်းရဲ့အရှင်ဘသူလဲနော်မန်နဘီယုအတင်းရဲ့နဗီဘသူလဲနော်မာဒီနုအတင်းရဲ့သာသနာဘာလဲအဲ့ဒီမေကွန်းကကြာကျွန်တော်တို့နော်အဲ့ဒါအရင်ဆုံးနော်စင်းရင်အသေးစားလေးအဲ့ဒီမှာစပြီးအစ်စ်ခံရမှာနော်အဲ့ဒါကဟိုကီယာမတ်နေ့အထိမသွားဘူးနော်အဲ့ဒါတည်ပြီးတာနဲ့ချက်ချင်းပဲနော်ကဘာရဲရောက်တာနဲ့ဟိုမှာကြောတောင်ကောင်းကောင်းစန့်သေးမှာမဟုတ်နော်ကဘာရဲရောက်ပြီးလူတွေကျွန်တော်တို့ကိုဒဖန်ပြီးအပေါ်ကမြေဖို့ပြီးသူတို့လှစ်ပြန်ဒုံပဲရှိအောင်ပဲအဲ့ဒီအချိန်ကျွန်တော်တို့စီပုံမလာအီကာရောက်လာပြီးလိစာအတက်မိတ်ဆွေညီနောင်များခင်များဒါတော့အဲ့ဒီမေကွန်၃ခုကကျွန်တော်တို့ပေါ်ပါရဲ့အဲ့ဒါပထမဦးဆုံးသောဟိစာပဲပထမဦးဆုံးဟိစာပဲဒါတော့အဲ့ဒီမေကွန်၃ခုဘာလဲကျွန်တော်တို့သိချင်မှာပေါ့နော်မတ်ရဘ်ဘူကာဆိုတာဘာလဲအသင်းရဲ့အရှင်ရဘသူလဲနော်မန်နဘီယုအသင်းရဲ့နဗီယဘသူလဲမာဒီနုအသင်းရဲ့သာသနာကဘာလဲနော်ဒီတိုင်းပဲဒီလိုလဲလာရှိတယ်တမန်တော်မြတ်ကြီးဆလောဆမ်ကပုံတော်ကိုပြမယ်ပြပြီးဒါဘသူလဲလို့မေးမယ်နော်အဲ့ဒီလိုဆိုရင်ကျွန်တော်တို့နော်ငါဒီမင်းကိုလွယ်လွယ်လေးတွေကတော့ဒီအခုကတည်းကအလွတ်ချက်ပြီးဖြေလိုက်မှာပေါ့ဒီလိုတွေးရင်တွေးပြီးမှာပဲနော်ဘာဖြစ်လို့လဲဒီလောက်လွယ်လွယ်လေးနော်ဒုနီယာမှာဟိုအသက်9နှစ်ကလေးကနေစပြီးတော့ကြိုက်တဲ့သူမေးကြည့်နော်တတိလစ်နေတဲ့သူတောင်ယာတုံးတစ်ချက်မှမေးကြည့်ဒီမင်းကို၃ခုကတော့ तू ပြောမယ်ငါလည်းပဲဖြေနိုင်တယ်ဆိုပြီးတော့ဒါပေမဲ့ဒီမင်းကိုဒီနေ့ဖြေနိုင်တာနဲ့အဲ့ဒီနေ့ဖြေရမှာနဲ့မတူဘူးအနေထားချင်းမတူဘူးလေးစားအတယ်မိတ်ဆွေညီနောင်များခင်များနော်အနေထားချင်းမတူဒီနေ့အင်မတန်လွယ်တယ်ဒီမေကွန်ဒါပေမဲ့အဲ့ဒီနေ့ကျွန်တော်တို့ပါဇက်ထဲကအဲ့ဒီအဖြေထွက်ဖို့လွယ်ခြင်းမလွယ်မှာဟာဇတ်ပီဇူလ်ဖီကာဆပ်ကပမာလီတစ်ခုပြတယ်လူတစ်ယောက်ရှိတယ်တဲ့သူကဘာလုပ်လဲဆိုတော့ကြက်တူရေးမွေးတယ်ကြက်တူရေးမွေးပြီးတော့ကြက်တူရေးကိုသူတော်တော်ဒုက္ခခံပြီးတော့ဘာတင်ပေးလဲဆိုတော့နော်ဒီကြက်တူရေးကိုအလ္လာဟ်အလ္လာဟ်တင်ပေးတယ်တင်ပြီးတော့ဒီကြက်တူရေးကကြက်တူရေးဆိုတော့ तू ကတင်ပေးရင်တတ်တဲ့တတော်ထဲမှာပါတော့ကြက်တူရေးကဘာလုပ်လဲနော်သူ့တဘာဝအတိုင်းတော့မအော်တော့သူ့နာကိုလူတွေလာပြီးဆိုရင်အလ္လာဟ်အလ္လာဟ်အလ္လာဟ်လို့လူတွေလည်းသဘောကျတာပေါ့ဒီကြက်တူရေးကိုနော်ဈေးကောင်းနေပြီးလာဝယ်တယ်သူကဝယ်တကူတကလာကြည့်တယ်သူကကြည့်နော်ကြက်တူရေးနောက်ဆုံးဒီလိုပြောင်းလဲသွားတယ်သူ့ရဲ့ပင်ကိုဗီဇအတန်မှာ तू ဘယ်မိသွားမှမသိဘူးတစ်ချိန်လုံး तू အလ္လာဟ်အလ္လာဟ်အော်လိုက်ရင်အလ္လာဟ်အလ္လာဟ်ဗိုက်စာလို့အော်လဲအလ္လာဟ်အလ္လာဟ်သူ့ကိုတယောက်ကနောက်ရင်လဲ तू အလ္လာဟ်အလ္လာဟ်ဒီတိုင်းပဲအော်တော့နော်အဲ့တလောက်ကျူချက်တူရေးကပြောင်းလဲသွားတာနော် तू ဂုံလေးဂုံယူတယ်ငါချက်တူရေးတိတ်ကောင်းတဲ့ချက်တူရေးတိတ်တော်တဲ့ချက်တူရေးအဲ့ဒီလိုနဲ့တရက်ပါဖြစ်လဲဆိုတော့နော်ချက်တူရေးကတရက်လှောင်အိမ်ကနေပြီးတော့လွတ်သွားတယ်နော်လှောင်အိမ်ကနေအပြင်ထွက်လာတော့ကြောင်တကောင်ကချက်တူရေးကိုကိုက်ပြီးတော့နော်လမ်းပေါ်ကိုမပြေးသွားတယ်ဒီချက်တူရေးလေးကိုမပြေးသွားတော့ဒီကောင်ကြောင်ပါဇက်ထဲလဲရောက်အောင်ချက်တူရေးကယုံတော့တာပေါ့ယုံတော့ကြောင်ကလည်းသူ့ကိုထက်ကိုက်အဲ့ဒီအချိန်နော်လမ်းပေါ်မှာကြောင်ကဒီချက်တူရေးကိုကိုက်ပြီးဖြတ်ပြေးသွားတော့အားလုံးလူတွေအားလုံးမြင်တယ်မြင်တဲ့အချိန်ကျတော့ဒီချက်တူရဲ့အဲ့ဒီအချိန်ကျတော့ तू ဘလို့អော်လဲ तू တတလုံးအလာအလာអော်ခဲ့တယ်အဲ့ချိန်အလာအလာမអော်တော့ဘာអော်လဲဆိုတော့ तू တဘာဝအတန်အတိုင်းပဲ तू អော်ပြီးတော့ကြောင်ပါဇက်ထဲမှာ तू တည်သွားတယ်နော်ချက်တူရဲ့ပိုင်ရှင်ကတော်တော်စိတ်မကောင်းဖြစ်ဒါပေမဲ့ဒီချက်တူရဲ့ကတော့ तू က तू အလာပဲអော်ဘာပဲអော်ဒါ तू နဲ့ဒါနဲ့ဘာမှနော်ဟိုအရေးကြီးတဲ့ကိစ္စမဟုတ်ဘူး तू နောက်ဆုံးအချိန်ဘာအတန်ပဲတွတ်ဒါချက်တူရဲ့လူမဟုတ်တာဒါပေမဲ့ तू ကပိုင်ရှင်ဆိုတော့သူ့ရင်ထဲမှာတမျိုးလေးတော့ဖြစ်တာပေါ့နော်ငါချစ်လေးကိုတသက်လုံးတင်ပေးတယ်အလ္လာဟ်အလ္လာဟ်အော်ဖို့အတွက်နော်ဒီကောင်အော်လေးအော်ဒါမဲ့အခုတေကန်ကြီးကြောင်ပါဇက်ထဲရောက်မှဘလို့ဒီကောင်ရဲ့ငကိုမူလအတန်ဘလို့ထွက်လာလဲမသိဘူးပေါ့အဲ့ဒီလိုနဲ့ तू တရက်သူတော်တင်တပားနဲ့စုံတော့ तू ဝမ်းနေပြီသူ့ချက်တွေအကြောင်း तू ပြန်ပြောပြကျွန်တော်ချက်တွေလေးဒီလိုပဲပြောပြတော့သူတော်စင်ကဒီချက်တွေရဲ့ကိစ္စကိုနားထောင်ပြီးသူ့ကိုရှင်းပြတယ်ခင်ဗျာချက်တွေဒီလိုအော်တာခင်ဗျာမအံ့အော်နဲ့နော်လူသားလေးဒီအတိုင်းပဲနော်ခင်ဗျာမှတ်ထားနော်ချက်တူရေးကခင်ဗျားသင်ပေးလိုက်လို့အလ္လာဟ်အလ္လာဟ် तू ဆိုတယ်ဆိုတာကနော် तू ကသင်ပေးလို့နှုတ်ကနေတက်သွားလို့ तू ဆိုနေတာပဲရှိတာသူ့နှလုံးသားထဲမှာအလ္လာဟ်တွေပါတယ် तू ဘာမှတိလို့မှမဟုတ်တာအီမန်ယူထားလို့မှမဟုတ်တာနော် तू သင်ပေးတယ်တက်တယ်ဒါချက်တူရေးရဲ့တဘာဝငှက်တဘာဝမြတ်မြတ်ကြားတဲ့အသုံးလုံးတစ်ခုသူ့ပါဇက်ကတစ်ချိန်လုံးထွက်နေတာနှလုံးသားထဲမှာရှိလို့မှမဟုတ်တာသူ့နှလုံးသားထဲမှာရှိတဲ့အတန်ကသူ့ရဲ့ပင်ကိုဗီဇတဘာဝမူလအတန်နော်တကယ်တမ်းကျင်းတဲ့ချက်ထဲရောက်လာတော့ကြောင်ပါဇက်ထဲလဲရောက်လာတော့နှလုံးသားတွေကအတန်ပဲထွက်တယ်ပါဇက်ကအတန်မထွက်တော့ဘူးတဲ့လူလေးဒီအတိုင်းပဲကျွန်တော်တို့ဒီနေ့ကျွန်တော်မွတ်စလင်ပါအလ္လာဟ်ရှင်မြတ်သခင်ကကျွန်တော်ရဲ့ခူဒါပါတမန်တော်မြတ်ကြီးကကျွန်တော်တို့ရဲ့နဗီပါလို့ပါဇက်ကပြောနေတာနှလုံးသားထဲမှာတကယ်ကိုရှိရလားအဲ့ဒီနေ့နှလုံးသားကစကားပြောမှာပါဇက်ကစကားပြောမှာမဟုတ်ဘူးပါဇက်ကနေမရဘ်ဘုတ်လို့မင်းရင်ဒါနော်အလ္လာဟ်ရှင်မြတ်သခင်ကကျွန်တော်မျိုးရဲ့ဖန်ဆင်းရှင်ပါလို့ပါဇက်ကနေဖြေရတာလွယ်ပေမဲ့နှလုံးသားနဲ့ဖြေရတဲ့အချိန်ကြရင်လွယ်ခြင်းမလွယ်မှာလေးစားအတယ်မိတ်ဆွေညီနောင်များခင်များ
နော်မာနဘီယုတ်ဆိုတဲ့မိကုန်းကိုကျွန်တော်ရဲ့နဗီယာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ဆိုတာဗဇက်ကနေဖြေရတာလွယ်ပြီမဲ့နှလုံးသားတွေကနေဖြေတဲ့အချိန်ကျရင်လွေခြင်းမှလွယ်မှာအဲ့ဒီနေ့နှလုံးသားထဲမှာအလ္လာဟ်ရှိမတ်တခင်ရှိမှနှလုံးသားထဲမှာတမန်တော်မြတ်ကြီးဆလ္လာလဟ်အလိုင်းဝါဆလမ်ရှိမှနှလုံးသားထဲမှာဒီဒင်ရှိမှအဲ့ဒီနေ့မိကုန်းကိုလွယ်လွယ်နဲ့ဖြေနိုင်မယ်ဒုနီယာမှာလို့ဗဇက်နဲ့လွယ်လွယ်လေးဖြေလိုက်မယ်နှလုံးသားတွေကပါခြင်းပါမပါခြင်းနေဗဇက်ကအဖြေမှန်ဖို့ပဲလိုတယ်အဲ့ဒါကဒုနီယာမှာပဲရမယ်အဲ့ဒါကဘရဲမှာမရတော့ဘူးလေးစားအတဲမိတ်ဆွေနေတော်များခင်များဒါကြောင့်အလ္လာဟ်ရှိမတ်တခင်ကမနေ့ပြန်ကေယာမတ်နေ့ကျရင်ကျွန်တော်တို့ကိုစင်းအင်းစစ်ဆေးတဲ့အချိန်ကျရင်နော်အလ္လာဟ်ရှိမတ်တခင်တတ်တီတွေထားနော်အလ္လာဟ်ရှိမတ်တခင်တတ်တီတွေထားနော်အဲ့ဒီတတ်တီကဘာတွေလဲနံပါတ်1တတ်တီနော်ကျွန်တော်တို့ရဲ့ပခုံးနှစ်ဖက်မှာရှိနေတဲ့ဖရစ်တာနော်အဲ့ဒါကနံပါတ်1တတ်တီနော်နံပါတ်2တတ်တီနော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းနေအဲ့ဒါနံပါတ်2တတ်တီနော်ကျွန်တော်တို့ရဲ့ခန္ဓာကိုယ်အစိတ်ပိုင်းနေရှိတယ်အဲ့ဒါနံပါတ်2တတ်တီပဲနော်နံပါတ်3တတ်တီနော်ကျွန်တော်တို့ခြေထောက်အောက်မှာရှိတဲ့မြေကြီးအဲ့ဒါနံပါတ်3တတ်တီပဲနော်နံပါတ်3တတ်တီကျွန်တော်တို့ခြေထောက်အောက်မှာရှိတဲ့မြေကြီးနော်မြေကြီးကနံပါတ်3တတ်တီပဲဒီတော့ကျွန်တော်တို့ကိုအလ္လာဟ်ရှိမတ်တခင်အပြစ်တစ်ခုနဲ့ပတ်သက်ပြီးအရေးယူမယ်ဆိုရင်နံပါတ်1တတ်တီဖရစ်တာတွေရှိတယ်နော်ကျွန်တော်တို့ညင်းလို့မရတော့နော်ကျွန်တော်မလုပ်ခဲ့ပါဘူးဒါတကယ်မလုပ်ပါဘူးညင်းလို့မရတော့ဒီမှာဖရစ်တာရှိနေတယ်သူပြောပြီးမင်းလုပ်တာငါမြင်နေနော်ထပ်ပြီးတော့ကျွန်တော်တို့ရဲ့ဒုတိယတတ်တီကဘာလဲခန္ဓာကိုယ်အစိတ်ပိုင်းနေနော်အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုမေးမယ်နော်မင်းရဲ့လက်ကဘသူကိုမတရားရိုက်ခဲ့တယ်အဲ့ဒီအချိန်ကျွန်တော်ဗဇက်နဲ့ညင်းလို့မရတော့ဘူးဗဇက်ကဘာမှလက်ကိုယ်တိုင်ကိုကပြောမယ်ဟုတ်တယ်ကျွန်တော်တတ်သိရှိတယ်ကျွန်တော်ကိုအသုံးချပြီးသူလူတယောက်ကိုမတရားရိုက်ခဲ့တာနော်လက်ကတတ်သိလို့နော်နောက်တစ်ခုကဘာကတတ်သိလို့မှလဲမြေကြီးကတတ်သိလို့နော်ဒုနီယာမှာမြေကြီးတွေနေရာတိုင်းမှာကျွန်တော်တို့နော်လူတယောက်မြေကြီးနဲ့ကင်းပြီးနေလို့မရနော်မြေကြီးကတက်တည်ပေးမယ်ရအလ္လာဟ်သူတကယ်အဲ့ဒီလိုလုပ်ခဲ့တာဗောကျွန်တော်ကိုယ်ပေါ်မှာလုပ်ခဲ့တာကျွန်တော်ကိုယ်တိုင်တက်တည်ရှိတယ်ဒါကြောင့်နော်ဟာဒတ်အီဘရာဟင်အဒဟမ်ရာဟ်မတုလာအလိုင်တခင်တန်လူတယောက်လာပြီးတော့နော်ပြောတယ်ကျွန်တော်ဂုဏလုပ်ချင်တယ်ဂုဏဘယ်ပုံနဲ့လုပ်ရနော်ဂုဏလေးလုပ်ချင်တယ်အလ္လာဟ်အေးယူတာလည်းမခံချင်ဘူးဆိုတော့အီဘရာဟင်အဒမ်ကသူ့ကိုဆုံးမတဲ့ထဲမှာတခုပါမင်းဒီလိုလုပ်မင်းဒီလိုနေရာမှာဂုဏသွားလို့အဲ့ဒီလိုနေရာကောင်းကမင်းကိုပြနော်သူဒီလိုနေရာမှာမင်းဂုဏသွားလို့အဲ့ဒီနေလိုနေရာကောင်းပြမယ်အဲ့ဒီနေရာမှာဂုဏလို့ရင်မင်းဘာအရေးယူခြင်းမှမခံရဒီတော့သူလေးပဲစိတ်ဝင်စားသွားတယ်ဟာဘလို့နေရာလေးပေါ့အဲ့ဒီအခါသူပြောပြတယ်အလိုက်ဖန်သင်းထားတဲ့မူကောင်းကင်နဲ့မြေပထရီရဲ့အပြင်ကိုထွက်ပြီးတော့မင်းဂုဏလုပ်လိုက်နော်အဲ့ဒါဆိုရင်မင်းအလ္လာဟ်လည်းအရေးယူမှာမဟုတ်နော်သူစဉ်းစားတယ်အလ္လာဟ်ဖန်သင်းထားတဲ့မူကောင်းကင်နဲ့မြေပထရီရဲ့အပြင်ဆိုတာကလွန်သူဘယ်နေရာမှာသွားရှာနော်ဘယ်နေရာနောက်ဆုံးကဘာကြီးရဲ့အပြင်ထွက်သွားလဲဒီစัจ java လာကြီးအလ္လာဟ်ရဲ့ဖန်ဆင်းမှုအောက်မှာပဲရှိနေတာနောက်သူဘယ်နေရာမှာသွားရှာအီဘရာဟင်အဒမ်ထပ်ပြီးပြောတယ်မင်းဒီလိုလို့အလ္လာဟ်မမြင်နိုင်မဲ့နေရာမှာသွားလို့အဲ့ဒါဆိုရင်မင်းကိုနာကိုအလ္လာဟ်အေးအေးယူမှာမဟုတ်သူစဉ်းစားတယ်အလ္လာဟ်မမြင်နိုင်တဲ့နေရာဘယ်မှာသွားရှာနော်အီဘရာဟင်အဒမ်ထပ်ပြီးဒီလိုပြောတယ်မင်းဒါဆိုဒီလိုလို့အလ္လာဟ်ချွေးတဲ့လူစီမစားပဲနေလိုက်အဲ့ဒါဆိုရင်မင်းကိုနာလို့နော်ကိုနာလို့အလ္လာဟ်အေးယူမှာမဟုတ်အလ္လာဟ်အေးယူရင်လည်းပြောလိုက်အလ္လာဟ်ချွေးတဲ့လူစီကျွန်တော်မစားထားဘူးကျွန်တော်အေးမယူနဲ့နော်သူစဉ်းစားတယ်အလ္လာဟ်ချွေးတဲ့လူစီမစားရင်တော့ဘာသွားစားရဒီတော့ဂုဏကနေရှောင်ဖို့ဆိုတာကနော်အလ္လာဟ်အေးမယူအလ္လာဟ်အေးယူတာမခံရဘူးဆိုတာကဘိနီးလန်မှာမရှိပါဘူးလေးစားအတဲမိတ်ဆွေနေတော်မြတ်ခင်များနော်အခုလို့နော်ဒီမိကွန်းသုံးခုကဒါကျွန်တော်တို့ရဲ့ကဏ္ဍဦးနော်စရင်အင်းအသေးစားပဲနော်ဒီမိကွန်းတွေကိုဒီလိုဖြေခဲ့တဲ့ပုံကိုယ်တွေလည်းရှိတယ်ဟာဒတ်ရာဘီယာဘဆရီယာတခင်မကြီးကွယ်လွန်သွားတော့နော်သူ့ကိုလည်းဒီလိုပဲမလာအီကာကလာပြီးတော့မိကွန်းမေးတယ်နော်တခင်မကြီးကိုနောက်သူတော်စင်တစ်ပါးကအိမ်မတ်တော့အိမ်မတ်မေးတယ်ဘလို့အခြေအနေရှိလဲဒီတော့တခင်မကြီးကပြန်ပြောပြတယ်တဲ့ဒီသူတော်စင်ကိုနော်ဟိုမိုးကောင်းကင်ကမလာအီကာကလာပြီးတော့မေးတဲ့အခါကျတော့တခင်မကြီးကပြောတယ်နော်မတ်ရဘုအသင်ရဲ့အရှင်ဘယ်သူလဲဆိုတော့တခင်မကြီးကပြန်ပြီးအဖြေပေးတယ်အလ္လာဟ်စီမာကနော်လူအလ္လာဟ်ရဲ့ဘန္တာဘယ်နှယောက်ရှိနော်အလ္လာဟ်ရဲ့ဘန္တာကဘာပေါ်မှာမရေမတွက်နိုင်အောင်ရှိတယ်ဟိုအာဒမ်အလိုင်စလမ်ကနေစပြီးတော့နော်ဒီနေ့အထိနော်ကဘာပေါ်မှာပေါက်ဖွာလာတဲ့လူသားအလုံးကျွန်တော်တို့ထိုင်ရင်ရီလို့မရဘူးအဲ့ဒီလောက်အလ္လာဟ်ဘန္တာတွေများတယ်လူသားတွေအဲ့လောက်များတယ်ဒါပေမဲ့အဲ့လောက်များတဲ့ကြားတဲ့ကတော့အလ္လာဟ်တယောက်တိုင်းကိုမမေ့ဘူးငါစီမှာခိုဒါဆိုလို့အလ္လာဟ်တပါးတည်းရှိတာဒီတပါးတည်းကိုငါဘယ်လိုလုပ်မေ့မှာလဲလေးစားအတဲမိတ်ဆွေနေတော်မြတ်ခင်များဒီတပါးတည်းကိုငါဘယ်လိုလုပ်မေ့နိုင်မှာလဲနော်အလ္လာဟ်မှာဘန္တာတွေအများကြီးရှိပြီးတော့အလ္လာဟ်ဘန္တာတယောက်တိုင်းကိုမမေ့တဲ့အရှင်ကျွန်တော်တို့မှာခိုဒါတပါးပဲရှိတာအများကြီးမရှိဘူးဒါပေမဲ့အဲ့ဒီတပါးကိုပဲမေ့သွားတယ်
နော်ဒီတော့ဒါဘီယာဘဆရီယာတခင်မပြောတယ်နော်အလ္လာဟ်ကဘန္တာတွေအများကြီးရှိတဲ့တဲ့ကငါ့ကိုမမေ့ဘူးငါမှာခိုဒါတဘာလေးပဲရှိတာအဲ့ဒီခိုဒါကိုငါဘလို့လို့မိเสียအကြောင်းရှိမှလေလေးစားတဲမိတ်ဆွေဒီနောက်များခင်များဒီတိုင်းမဲ့နောက်ထပ်နော်သူတော်စင်နေရဖြစ်ရတေးလဲရှိတယ်ဒီတော့အဲ့ဒါကကျွန်တော်တို့အတွက်စရင်အင်းအသေးစားပဲနော်ဒါကဘာကစရင်အသေးစားပြီးတဲ့အခါမှာစရင်အကြီးစားစစ်စစ်ခံရနော်အကြီးစားကဘယ်မှာလဲမနက်ဖြန်ကိယာမတ်နေ့မှာအလ္လာဟ်ရဲ့ရှိတော်မှောက်မှာစရင်အင်းစစ်စစ်ခံရမှာနော်စရင်အင်းစစ်စစ်ခံရအလ္လာဟ်ရှိမတ်တခင်ကိယာမတ်နေ့ကိုမစသေးဘူးနော်ကိယာမတ်နေ့မှာစရင်အင်းစစ်စစ်မှုမစသေးမချင်းလူတွေဟာတောကပင်လေထဲမှာယူသွနေကြနောက်ဆုံးလူတွေအုပ်စုလိုက်နော်နဗီတွေစီလိုက်သွားတယ်တပါးပြီးတပါးစီနော်အလ္လာဟ်ရှိမတ်တခင်ကိုပြောပြပါစရင်အင်းစစ်စစ်မှုစပတ်အဲ့ဒီတောကရဲ့တံမခံနိုင်တော့နော်ဒီကွင်းမြင့်ကြီးမှာလူတွေကိုစုထားတယ်နော်အင်မတန်နေခုနှလုံးကစင့်ပြီးတော့အင်မတန်ပူချစ်နေတဲ့လူတွေရဲ့ချွေးတွေကရင်ဘက်လောက်ရှိနေတယ်နော်အင်မတန်ဝေဖြာနေတဲ့တောကရဲ့တံမခံနိုင်တော့အမြတ်စရင်အင်းစစ်ရင်ကောင်းမယ်နောက်ဆုံးတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်ကိုတွားပြီးတောင်းဆိုတဲ့တမန်တော်အလ္လာဟ်စီမှာလျှောက်ထားတယ်အဲ့ဒီလိုနဲ့အလ္လာဟ်ရှိမတ်တခင်စရင်အင်းစစ်ခြင်းကိုစလိုက်တယ်နော်ဒီတော့တမန်တော်မြတ်ကြီးဆလလာဟူဆမ်ကိုအလ္လာဟ်ရှိအမိတ်ပေးတယ်အရင်ဆုံးစပြီးအသင့်အွမ်မတ်ကလူတွေကိုလှုပ်ပေးအဲ့ဒီခါတမန်တော်မြတ်ဆလလာဟူဆမ်အရင်ဆုံးအဘူဘကာဆစ်ဒစ်တခင်ကိုရှေ့ကိုလှုပ်ပေးတယ်နော်အဘူဘကာဆစ်ဒစ်တခင်ငုံပြီးအလ္လာဟ်ရဲ့ရှေ့မှောက်ကိုရောက်လာတယ်နော်အဘူဘကာဆစ်ဒစ်တခင်ငုံပြီးတော့အလ္လာဟ်ရဲ့ရှေ့မှောက်ကိုရောက်လာတယ်အလ္လာဟ်ရှေ့မှောက်ရောက်တယ်ထန့်ငိုတယ်အလ္လာဟ်ရှေ့မှောက်ရောက်တယ်ထန့်ငိုတယ်ဘာဖြစ်လို့လဲစရင်အင်းစစ်စစ်ခံရမှာကြောက်လို့ငိုတာနောက်ဆုံးအလ္လာဟ်ရှိမတ်တခင်အဘူဘကာဆစ်ဒစ်တခင်ကိုအမိတ်ရှိတယ်အဘူဘကာနော်အသင့်ဟာငါတမန်တော်ငါအလ္လာဟ်ရှိမြတ်ကတမန်တော်ကိုအများကြီးကူညီခဲ့တယ်အများကြီးကူညီခဲ့တယ်နော်ငါတမန်တော်ကိုယ်တိုင်ဒုနီယာမှာအမိတ်ရှိခဲ့တယ်ဂျန်တဲ့လူသားတွေရဲ့ကျေးဇူးဆက်လိုက်လို့ရတယ်ဒါပေမဲ့အဘူဘကာရဲ့ကျေးဇူးကိုတော့ဆက်လို့မရဘူးအဘူဘကာရဲ့ကျေးဇူးမနက်ဖြန်ကိယာမတ်နေ့ကျရင်အလ္လာဟ်ပဲဆက်ပေးလိမ့်မယ်လို့ငါတမန်တော်ဒုနီယာမှာပြောခဲ့တယ်အခုအဲ့ဒီကျေးဇူးကိုငါဆက်မယ်အသင်ကိုစရင်အင်းစစ်ဆေးမှုနော်အလုံးစုံကိုလွတ်မြောက်မှုချင်းမြင်လိုက်ပြီးအသင်ကိုဂျန်နတ်သွားခွင့်ပြုလိုက်ပြီးအဲ့ဒါအဘူဘကာတခင်ရဲ့စရင်အင်းစစ်ဆေးမှုပြီးသွားပြီနော်ဥမာတခင်ထပ်ပြီးတော့ရှေ့ရောက်လာတယ်ဥမာတခင်ငုံမယ်ဒါပေမဲ့ဥမာတခင်နဲ့ပတ်သက်ပြီးတမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နော်ဒီလိုအမိန့်ရှိထားတယ်လူတယောက်နော်ဒီလောက်ကောင်းမှုကိုမိုးကောင်းငင်ကိုကြည့်လိုက်ရင်ခြေတွေကိုထိုင်ကြည့်မယ်ဆိုရင်ရီလို့ရမှာမဟုတ်ဘူးဒီတိုင်းပဲဥမာတကယ်ကောင်းမှုတွေကိုလည်းရီမယ်ဆိုရင်ရီလို့ရမှာမဟုတ်အဲ့ဒီလောက်ကောင်းမှုများတဲ့ပုဂ္ဂိုလ်အလ္လာဟ်ရှိမတ်တခင်အဲ့ဒီကောင်းမှုတွေအပေါ်မှာဥမာတခင်ကိုလည်းအလ္လာဟ်ရှိမတ်တခင်နော်ဂျန်နတ်ဒုက္ခဘုံကိုချီးမြှင့်လိုက်တယ်ပြီးတဲ့အခါမှာဟာဇတ်ဥစမန်တခင်လာဟာဇတ်ဥစမန်တခင်လည်းဒီတိုင်းပဲငိုနော်ဒီတိုင်းပဲငိုတယ်ဟာဇတ်ဥစမန်တခင်ကိုအလ္လာဟ်ရှိမတ်တခင်အတိတစ်ခုပေးတယ်တစ်ချိန်လုံးကတမန်တော်မြတ်ကြီးဆလလာဟူအလိုင်ဆမ်အစ်နေအတွက်နော်အစ်တကာကိုသွားဖို့ဒါပေမဲ့တမန်တော်စီမှာဇနီးတွေရဲ့အိမ်တွေမှာနော်အစ်နေမလို့ချက်ပြုတ်ဖို့ဆိုပြီးတော့နော်အစီအစဉ်လုပ်ပေးစရာတမန်တော်မှာဘာမှမရှိဘူးနော်ဒီတဲ့အိမ်တွေမှာအားလုံးအစားတောက်တွေနော်အစ်နေအတွက်နော်အစင်သစ်လုပ်ဖို့ခလေးတွေမုတ်ဆိုးမတွေနော်ဧည့်သည်တွေလာရင်ကျွေးဖို့မွေးဖို့ဘာမှမရှိနော်အစ်နေဆိုတော့ဧည့်သည်လာမယ်ဘာကျွေးရနော်တမန်တော်မြတ်ဆလောဆမ်အီဒဂါသွားလိုက်တယ်ယင်းထဲမှာတော့ဘယ်စိတ်ကောင်းဒါပေမဲ့အဲ့ဒီလိုနဲ့အီဒဂါမှာနမတ်တေပြီးအိမ်ပြန်လာတော့အိမ်တွေမှာဘာတွေ့ရလဲမိကူတွေထွက်နေတယ်အနောက်ဖေးမှာချက်ပြုတ်နေကြတယ်အိမ်ရှိမှာယတင်ကလေးတွေမုတ်ဆိုးမတွေတန်းစီနေတယ်နော်တမန်တော်မြတ်ဆလောဆမ်အင်မတန်အံ့ဩရတယ်နော်ဘလို့ငါအိမ်ကိုဒီအစားတောက်တွေရောက်လာတာလေအဲ့ဒီအခါဟာဇတ်အိုင်ရှာတခင်မကိုမေးတော့အိုင်ရှာတခင်မကနော်ပြန်ပြီးတော့ပြောပြတယ်ကိုတော့သွားပြီးတာနဲ့ဘလောက်မှမကြောက်ဘူးဥစမန်တခင်ရောက်လာတယ်ကလအုတ်ဒဇီးစာပစ္စည်းတွေကိုတော့ရဲ့ဇနီးကျင်ရရဲ့အိမ်တွေမှာပြီးခဲ့တယ်ဓမ္မဆလောဆမ်နှလုံးသားတွေကနေသူကထွက်လာတယ်အိုအလ္လာဥစမန်တခင်ကိုဟီဆပ်မှာလွယ်ကူမှုပေးတော်မူပါနှလုံးသားတွေကနေပေးလိုက်တဲ့သူကအဲ့ဒီဒူအာကိုအလ္လာဟ်ရှိမတ်တခင်ဥစမန်တခင်ကိုပြန်ပြီးတော့အတိပေးတယ်ပြီးပြီးတော့အဲ့ဒီဒူအာရဲ့အကြောင်းကနဲ့ဒီစင်ရင်အင်းစစ်ဆေးမှုမှာအလ္လာဟ်ရှိမတ်တခင်လေကူမှုပေးလိုက်တယ်ဒီတော့စင်ရင်အင်းစစ်ဆေးမှုအိမတန်မှကိုပဲကြောက်စရာကောင်းတယ်နော်ဟာဒီသ်တော်မှာဒီလောက်တောင်မှလာရှိတယ်မနူကိရှာဥသိဘဘသူဟာအလ္လာဟ်အရှိမောက်မှာနော်စင်အင်းစစ်ဆေးဖို့သူရှေ့တော်ကိုရောက်သွားပြီလေသူလွတ်ဖို့ဆိုတာနော်မလွယ်တော့ဥသိဘသူအသာပေးခံရဖို့ပဲရှိတော့တယ်နော်ဒါကြောင့်စရင်အင်းစစ်စစ်ခံရဖို့ကျွန်တော်တို့ဘု து စီမှာတယောက်တိုင်းမှာအရေးချင်းမရှိဘူးဒါကြောင့်ဒီလိုအမြဲတမ်းဒူအာတောင်းပါအလ္လာဟူမဟာဆစ်ဘနီဟီဆာဘန်ယာစီရာယာအလ္လာကျွန်တော်မျိုးအတွက်စရင်အင်းစစ်စစ်မှုကိုလွယ်ကူစေတော်မူပါမြမလို့ဒီလိုဒူအာတောင်းပါယာအလ္လာကျွန်တော်မျိုးကို
bila hisab kitab စရင်အင်းစစ်ဆေးမှုမရှိဘဲနဲ့ဂျန်နတ်ပေးပါဒီနေ့အများကြီးလူတွေရှိတယ်နော်ငါကီယာမတ်နေ့ကျရင်အလ္လာဟ်ရဲ့ခုံရုံးမှာဟိုလူနဲ့လည်းရှင်းမယ်ဟိုလူနဲ့လည်းရှင်းမယ်ဟိုလူနဲ့လည်းရှင်းမယ်ကျွန်တော်တို့တတိတန်းကြီးလှုပ်ထားတယ်ကျွန်တော်တို့ဘာသွားရှင်းအောင်မလဲဟိုလူနဲ့ရှင်းမနေတာကိုစင်းအောင်ကိုအနိုင်နိုင်ရှင်းရမှာလေးစားတဲ့မိတ်ဆွေညီနောင်များခင်များဒါကြောင့်သူတော်စင်တွေဟာဟာဇတ်အဗ်ဒူလာဘင်မူဘာရက်ရာဟ်မတ်တူလာအလိုင်တခင်ရှိတယ်အင်မတန်ကြီးကျယ်တဲ့သူတော်စင်အင်မတန်ကြီးတယ်သူကြီးကျယ်တယ်ဒီတိုင်းပဲအင်မတန်ကြီးကျယ်တဲ့ပညာရှင်နော်လူတွေကိုနှစ်ပေါင်းများစွာတပည့်တပန်းတွေကိုဟာဒီစ်တင်ပေးခဲ့အဲ့ဒီလိုနဲ့နောက်ဆုံးစကရတ်ရဲ့အချိန်တွေကိုရောက်လာတဲ့အချိန်တပည့်တွေကဂရေမောတင်ထားတဲ့စကရတ်ရဲ့အချိန်တွေမှာနော်တပည့်တွေကိုပြောတယ်နော်ငါ့ကိုတစ်ချက်လောက်နော်ဂရေမောကနေမြည်ကြီးပေါ်ချပေးပါပြောတယ်နော်ဒီတော့နော်တပည့်တွေကလည်းဆရာရဲ့အမိတ်ဆိုတော့နောက်ဆုံးဂရင်ပေါ်ကနေမပြီးတော့မြေကြီးပေါ်ချပေးလိုက်မြေကြီးပေါ်ချပြီးတော့အင်မတန်မှကိုပဲနော်ချိနေနေပြီနောက်ဆုံးအချိန်နဲ့နိုင်လဲမနိုင်တော့အဲ့ဒီအချိန်နော်အဗ်ဒူလာဘင်မူဘာရက်တခင်ဘာလုပ်လဲနော်မြေကြီးပေါ်မှာမျက်နှာကိုမှောက်ပြီးတော့အလ္လာဟ်ရဲ့ထံတော်ပါမှာငိုပြီးဒီလိုတူဝါတောင်းတယ်ယာအလ္လာဟ်အင်မတန်အူမင်းနေတဲ့ကျွန်တော်ကိုကြည်ပါအဲ့ဒီအူမင်းမှုကိုအကြောင်းခံပြီးအလ္လာဟ်တနာတော်မူပါအဲ့ဒီအူမင်းမှုရဲ့အကြောင်းခံနဲ့မဂ်ဖီရတ်လုပ်တော်မူပါအနားမှာရှိတဲ့တပည့်တွေအံ့ဩတယ်တလောက်သူတို့စဉ်သူဟာညာပေါင်းများစွာညာလုံးပေါင်းအီဘာဒတ်လုပ်ခဲ့တဲ့ပုဂ္ဂိုလ်နော်နေ့ပေါင်းများစွာတပည့်တွေကိုဟာဒီစ်တင်ပေးခဲ့တဲ့ပုဂ္ဂိုလ်ဒါပေမဲ့ကွယ်လွန်ကန်ဒီမှာယာအလ္လာဟ်ကျွန်တော်လုပ်ခဲ့တဲ့အီဘာဒတ်တွေကြောင့်မဂ်ဖီရတ်လုပ်ပါမပြောနိုင်ဘူးနော်ကျွန်တော်သင်ပေးခဲ့တဲ့ဟာဒီစ်ကပညာရက်တွေကြောင့်မဂ်ဖီရတ်လုပ်ပါတော့နှလုံးသားတွေကမထွက်ဘူးနော်ဘာပဲထွက်လဲနောက်ဆုံးဒါပဲထွက်တယ်ယာအလ္လာဟ်ဒီအိုမင်းနေတဲ့ဒီအဖိုးအိုအဲ့ဒီအဖိုးအိုအပေါ်မှာအလ္လာဟ်မောတနာကျင်တော်မူပါအဲ့ဒီတနာကျင်နာမှုနဲ့မဂ်ဖီရတ်လုပ်တော်မူလိုက်ပါဒီစားတဲ့မိတ်ဆွေနေနောင်များခင်များဒီတော့ကျွန်တော်တို့အတွက်ကငါလုပ်ခဲ့တဲ့အီဘာဒတ်ဆိုပြီးတော့အလ္လာဟ်ရဲ့ရှိတော်မှောက်မှာပြစရာဘာမှမရှိနော်ငါလုပ်ခဲ့တဲ့အီဘာဒတ်ဆိုပြီးတော့အလ္လာဟ်တနာမှာကျွန်တော်တို့လုပ်ခဲ့တဲ့အီဘာဒတ်တွေကိုအလ္လာဟ်အတိမတ်ပြုမှကျွန်တော်တို့အဲ့ဒီအီဘာဒတ်တွေနဲ့စခန်းသွားလို့ရမယ်ဒါကြောင့်နော်ဒုနီယာရဲ့တတန်မှာကျွန်တော်တို့နော်အမြဲတမ်းလဲဒူဝါလဲတောင်းအောင်မှာဖြစ်တယ်လို့နောက်တစ်ခုကအီဘာဒတ်နဲ့ပတ်သက်လာရင်လေဒီနေ့အများကြီးကနော်ဒီလောက်လှုပ်လိုက်ရင်လုံလောက်ပါပြီလို့အမြဲတမ်းထင်တယ်နော်ဒီလောက်လှုပ်ရင်လုံလောက်ပါပြီကွာကျွန်တော်တို့မှတ်ထားပါဘလောက်လှုပ်လို့မလုံလောက်ဘူးအီဘာဒတ်နဲ့ပတ်သက်လာရင်နော်ဒီလောက်လှုပ်လို့လုံလောက်ပါပြီဆိုတာမရှိဘူးဘလောက်လှုပ်လို့မလုံလောက်သေးဘူးဆိုတာပဲရှိတယ်နော်ဒါကြောင့်ဟာဒီစ်စတိုရီမှာအများကြီးဟာဒီစ်စတိုရီရှိတယ်နော်ကျွန်တော်မနိကပဲဂျူလီယာပလီမှာအန်ဂျူမာအစီအစဉ်ပြောရင်းနဲ့ဒီလိုအမတ်လေးတွေပြောပြတယ်လောက်ရတာနည်းနည်းလေးဒါမှဆောင်းပြတော့အများကြီးနော်ဒီနေ့အဲ့ဒီလိုအမတ်လေးအပြင်မှာလည်းအများကြီးရှိတယ်စာအုပ်တွေပါတွေညာတယ်ဒါပေမဲ့များသောအားဖြင့်စိတ်ဝင်စားပြီးမဖတ်ကြနော်ဒီအမတ်လေးပိုးပါတယ်ကွာလို့ထင်ကြဒါပေမဲ့ကျွန်တော်တို့စဉ်းစားကြည့်ပါဒီအမတ်လေးကိုဆွာဟာပါတွေမတ်မောလုပ်ခဲ့တယ်နော်ကျွန်တော်တို့ကအဲ့ဒီအမတ်လေးကိုပိုးပါတယ်ကွာလို့ထင်တဲ့အမတ်လေးဒါပေမဲ့ဆွာဟာပါတွေကိုကြည့်အဲ့ဒီအမတ်လေးကိုရွရွတွတ်တွတ်နဲ့မတ်မောလုပ်ခဲ့ကြတယ်ဘာဖြစ်လို့လဲစဝါကိုမျောလင်းလို့လေးစားအတဲမိတ်ဆွေနေနောက်မြခင်များကုရ်အာန်မှာအလ္လာဟ်ရှိမတ်တခင်အမိန့်ရှိထားတယ်ဝလီကုလင်ဒရဂျာတင်မင်မာအမီလူနော်ဂျန်နတ်မှာအစဉ်တန်းနေအများကြီးရှိတယ်အဲ့ဒီအစဉ်တန်းတွေကကျွန်တော်တို့လုပ်ခဲ့တဲ့အမလ်ဒီနဲ့အဲ့ဒီအစဉ်တန်းတွေခွဲမှာနော်ဂျန်နတ်ကတော့ဒီလိုပဲကြည့်ရင်တော့ဂျန်နတ်ကကျွန်တော်တို့ဟာဒီစ်စတိုရီမှာလာရှိတယ်ဂျန်နတ်မှာ9ထပ်ရှိတယ်ဒါကအထက်ကတစ်ပိုင်းဒါပေမဲ့အဲ့ဒီထဲမှာပြန်ပြီးတော့နောက်ထပ်အဆင့်နေအများကြီးရှိသေးတယ်နော်ဒီတော့လူတစ်ယောက်ကသူ့အမလ်ပေါ်မူတည်ပြီးနော်သူ့ရဲ့အဆင့်မြင့်နော်သူ့အမလ်ပေါ်မူတည်ပြီးဒါပေမဲ့ဂျန်နတ်မှာစီကံတစ်ခုရှိတယ်နော်ညင်းတဲ့သူကသူအောက်လာခြင်းရင်လာလို့ရတယ်ဒါပေမဲ့အောက်ကလူအမြင့်တက်ခြင်းရင်တော့တက်လို့ရမှာမဟုတ်နော်ဘလောက်မြင့်သွားပြီလဲအဲ့ဒီလောက်တမန်တော်မြတ်ကြီးဆလလာဟူအလိုင်ဟိဝါဆလမ်နဲ့နီးမယ်ဒီတော့ဂျန်နတ်မှာမြင့်ဖို့အတွက်ဘာတွေလိုအပ်လဲနော်သူသာသနာပညာရှင်တွေဒီလောက်တင်ပြတယ်မနက်ဖြန်ကေယာမတ်နေ့မှာအလ္လာဟ်ရှိမတ်တခင်ရဲ့ထံတော်ပါမှာနော်လူနှစ်ယောက်ဒီလိုသူတို့စင်ရင်အင်းစစ်ဆေးတဲ့အခါကျတော့နှစ်ယောက်လုံးရဲ့အီဘာဒတ်ချွတ်ဆွတ်တူနေတာသူလည်းတလောက်ဆိုသူလည်းတလောက်နော်အားလုံးတူနေတယ်ဒါပေမဲ့တစ်ခုလေးပဲကွာတယ်သူကသူ့ထက်ဆူဘဟာနလာတစ်ချိန်လေးဒုနီယာမှာပူဖတ်ဘူးတယ်ဒါလေးပဲကွာတာဒါလေးပဲသူကသူ့ထက်ဒုနီယာမှာဆူဘဟာနလာတစ်ချိန်ပဲနော်အများကြီးလည်းမဟုတ်အဲ့ဒီတစ်ချိန်လေးပူဖတ်ဘူးတယ်ကျန်တာအားလုံးကျွတ်စွတ်တူနေတယ်ဒါပေမဲ့အဲ့ဒီဆူဘဟာနလာတစ်ချိန်ကြောက်နော်ဂျန်နတ်ရောက်သွားတဲ့အခါသူနဲ့အဲ့ဒီလိုအစင်တန်းအပေါ်အောက်ဖြစ်သွားမယ်အဲ့ဒီအစင်တန်းအပေါ်အောက်ကအများကြီးကွာသွားလိမ့်မယ်လေးစားအတန်မိတ်ဆွေညီနောင်များခင်များဒီတော့အစင်တန်းအပေါ်အောက်ဖြစ်သွားတာဘာကြောက်လဲ
တလောက်လေဆူဘာနလာဒဂျင်းလေးကွာရင်လေအဲ့ဒီဒဂျင်းကွာခြင်းအပေါ်မှာဂျန်နတ်မှာအစဉ်တန်းကွာအောင်မယ်အော်သူနဲ့နီးစပ်ပါတယ်ဆိုပြီးအားလုံးကိုရောပြီးတူတူထားလိုက်မှာမဟုတ်ဘူးအဲ့ဒီဒဂျင်းဆိုရင်လေဒဂျင်းကြောင့်အစဉ်တန်းကွာအောင်မယ်လိစာတဲမိတ်စီနီးနောင်များခင်များဒါကြောင့်နော်ဟာဒီသ်စတိုရီထဲမှာအများကြီးဖဇာအီလ်ကဟာဒီသ်တွေရှိတယ်နော်ဒါတွေကိုလည်းကျွန်တော်တို့မမမောနဲ့အမှန်လုပ်တင်တယ်ဥမာအဖြစ်မနက်ဖြန်ကီယာမတ်နေ့မှာအလ္လာဟ်ရဲ့ရှေ့တော်မှာအလ္လာဟ်ရှိမတ်တခင်လူတွေကိုကုရ်အာန်ကျွတ်ဆိုခိုင်းနော်ဘသူကကုရ်အာန်တဲကတာအာယတ်ကျွတ်ဆိုနိုင်ဂျန်နတ်မှာအစဉ်တစ်ဆင့်တက်တာအာယတ်ကျွတ်ဆိုနိုင်နောက်တစ်ဆင့်နောက်တာအာယတ်ကျွတ်ဆိုနိုင်နောက်တစ်ဆင့်တချို့ကထင်ကြတယ်ဒါတွေကဟာဖီဇတ်တွေအတွက်ပဲကျန်တဲ့လူတွေနဲ့မဆိုင်ဘူးလို့ထင်တယ်ဒုနီယာမှာရှိတဲ့ဘေလူသားမဆိုကုရ်အာန်ကိုဘလောက်အချက်ထားလဲချက်ထားတဲ့လူတိုင်းနဲ့ဆိုင်တယ်ဒီလိုဒီနေ့ကျွန်တော်တို့တချို့တွေရှိတယ်နော်ကို့မှာအချိန်အပူရှိတယ်အားလက်တဲ့အချိန်ရှိတယ်ဒီနည်းနဲ့ချက်ငါကုရ်အာန်ကဥမာဖြစ်တချို့ဆူရာလေးတွေရှိတယ်ကျွန်တော်တို့နားရီဝနေပြီနော်ဒီဆူရာတွေနားရီဝနေပြီနည်းနည်းလေးအလွတ်ချက်လိုက်တာနဲ့အလွတ်ရသွားနော်အဲ့ဒါဒီနည်းနဲ့ချက်ရအလ္လာဒီယူရဲ့ချက်နဲ့အလွတ်ချက်ပါတယ်မနက်ဖြန်ကီယာမတ်နေ့မှာဒီချက်ထားတာလေးတွေပြန်ရွတ်ဆိုပြပြီးအစဉ်တဆင်ပြီးတဆင်မြင့်တက်သွားခြင်းနဲ့ကျွန်တော်တို့တရက်ကိုတာယတ်ပဲချက်နော်တစ်နှစ်ကိုကျွန်တော်တို့အာယတ်ပေါင်းဘယ်လောက်ချက်နိုင်မလဲအာယတ်ပေါင်း300ကျော်လောက်ချက်နိုင်မယ်နောက်ဆုံးကိုကြံရှိတဲ့တက်တန်းမှာနိုင်တဲ့လောက်ချက်သွားရင်ပဲမနေဘူးအဲ့ဒါရဲ့အကြောင်းကံနဲ့အလ္လာဟ်ရှိမတ်တခင်ကျွန်တော်တို့ကိုဂျန်နတ်မှာအများကြီးအစဉ်တန်းနေပေးလိုက်လိမ့်မယ်နော်ကျွန်တော်တို့ကအဲ့ဒီလိုမဟုတ်ဂျန်နတ်ပဲကွာရောက်ရင်တော်ပါပြီကွာလို့ကျွန်တော်တို့ထင်ဟိုရောက်တော့မှနောင်တရမယ်သူနဲ့ငါနဲ့ဒါလေးငါဒီအချိန်မှာဒါလေးလောက်လိုက်ရင်နောက်တစ်ဆင့်မြင်သွားပြီနော်ငါဒါလေးဖတ်မိသွားရင်နောက်တစ်ဆင့်မြင်သွားပြီမွတ်စလင်ကျမ်းမှာရီဝါယတ်တစ်ခုလာရှိတယ်တရက်ဟာဒတ်ဂျူဝိုင်ရီယာရဇီအလ္လာဟူတာလာအန်ဟာတခင်မတမန်တော်မြတ်ကြီးရဲ့ကျင့်ရတော့မနဖဂျာအချိန်ဝင်တယ်အဲ့ဒီတဲကမုဆလ္လာပေါ်မှာထိုင်နေတယ်နောက်ဆုံးတမန်တော်ဖဂျာနမတ်ဖတ်ဖို့ပလီသွားတယ်အဲ့ဒီအချိန်မှာလည်းမုဆလ္လာပေါ်မှာပဲတမန်တော်မြတ်ဆလ္လာဟူဆမ်ဖဂျာနမတ်ပလီမှာတင်တယ်ပလီမှာတင်ပြီးဖဂျာပြီးသွားတော့ဆွာဟာဘာတွေလာတယ်မီးရရာတွေမြန်းစရာတွေမီးတယ်ဆွာဟာဘာတွေနဲ့ထိုင်စကားပြောတယ်တောင်းကြသွားတယ်ပြီးတဲ့အခါအစ္စရက်အချိန်ဝင်လာတယ်အစ္စရက်ပါထပ်ပြီးတော့ဖတ်သေးတယ်ဖတ်ပြီးတော့အိမ်ပြန်ရောက်လာတယ်ဟာဒတ်ဂျူဝိုင်ရီယာတခင်မကိုဘဲပေါ်မှာပဲတွေ့လေအဲ့ဒီမုဆလ္လာပေါ်မှာပဲတွေ့တော့တမန်တော်မြတ်ကြီးကမေးတယ်ဒီမုဆလ္လာပေါ်မှာတော့အကြာကြီးမသွားခင်ကနေအခုပြန်လာတဲ့အထိထိုင်ပြီးဘာတွေလုပ်နေတာလဲပြောတော့ဟာဒတ်ဂျူဝိုင်ရီယာတခင်မကတမန်တော်ကိုရှောက်ထားတယ်ကျမအလ္လာဟ်ရဲ့အီဘာဒတ်တွေဇီကီတွေလုပ်နေတာပြောတော့တမန်တော်မြတ်ဆလောဆမ်ကဂျူဝိုင်ရီယာတခင်မကိုပြောတယ်အိုဂျူဝိုင်ရီယာအသင်ကိုဒီလိုအမလ်တစ်ခုသင်ပေးမယ်အဲ့ဒီအမလ်ကိုအသင်ဖဂျာအချိန်မှာဘဏ္ဍခါပဲဖတ်3ခါပဲဖတ်အဲ့ဒီအမလ်ကို3ခါဖတ်မယ်ဆိုရင်ဖဂျာအချိန်ဝင်တာနဲ့စပြီးတော့နေထွက်တဲ့အချိန်ထိကျွန်တော်တို့တွက်ကြည့်အခုဒီလိုကာလမှာဆိုရင်ဖဂျာပဲအချိန်ဝင်လဲ9နာရီ10မိနစ်15မိနစ်ဆိုဖဂျာဝင်ပြီးနေအချိန်ပဲအချိန်ထွက်လဲ6နာရီ40လောက်ဆိုနေထွက်ပြီးဒီတော့ဖဂျာနဲ့နော်နေထွက်တဲ့အချိန်ကြားထဲမှာတနာရီခွဲလောက်ရှိတယ်တနာရီခွဲလောက်ဒါဒီနိုင်ငံမှာပေါ့နော်တနာရီခွဲလောက်ဟာဒီတော့အဲ့ဒီတနာရီခွဲလုံးလုံးအီဘာဒတ်မှာရှိနေဖို့ဆိုတာလွယ်မလွယ်တာဒါပေမဲ့တမန်တော်အမိတ်ရှိတယ်ဒီလိုအမလ်တစ်ခုပေးမယ်အဲ့ဒီအမလ်ကို3ခေါက်ပဲဖတ်ဒီတက်စဘီကို3ခေါက်ပဲဖတ်အဲ့ဒီလို3ခေါက်ဖတ်ရင်အဲ့ဒီဖဂျာအချိန်ရဲ့အစကနေစပြီးတော့အစ္စရက်အချိန်ဒီအလ္လာဟ်ရဲ့အီဘာဒတ်လုပ်နေတဲ့ဆဝါဘ်အလ္လာဟ်ပေးမယ်ဘယ်အမလ်လဲဟာဒီသ်တော်မှာလာရှိတယ်ဆူဘဟာနလ္လာဟီဝဘီဟမ်ဒီအဒဒခလ်ကီဝရီဇာနဖ်စီဝဇီနတာအရရှိဝမီဒါဒကလီမာတီနော်တကယ်ကဖတ်တဲ့အခါကျတော့10စက္ကန့်မကြောက်ဒါအဲ့ဒါကို3ခေါက်ဖတ်လို့ကျွန်တော်တို့စက္ကန့်20စက္ကန့်30တာပူချမှာမဟုတ်ဒါပေမဲ့အဲ့ဒါလေးဖတ်လိုက်တာကဘာရဲ့ဆဝပ်လဲနော်ဖဂျာကအစနေစပြီးတော့အစ္စရက်အချိန်ဒီအလ္လာဟ်ရဲ့အီဘာဒတ်လုပ်တဲ့ဆဝပ်နော်ဒါကနော်ဒီလိုတာမန်ကနော်စာအုပ်တုပ်မှာပါတာမဟုတ်ဘူးဟာဒီသ်မှာတမန်တော်မြတ်ကြီးဆလောဆာအမိတ်ရှိတာအခုနကျွန်တော်တင်ပြသလိုတမန်တော်မြတ်ကြီးကမိမိဇနီးတဲ့ရဲ့အီဘာဒတ်ကရှော့ကိုကြည့်ပြီးဒီဒူဝါလက်ဆောင်ပေးလိုက်တယ်ဒီဒူဝါ3ချိန်ဖတ်ဖဂျာကအစကနေနေထွက်တဲ့အချိန်ထိအီဘာဒတ်လုပ်တဲ့ဆဝပ်ကိုရရှိမယ်လိစာအတဲမိတ်ဆွေညီနောင်များခင်များဒီတိုင်းပဲနောက်ဒူဝါတွေရှိသေးတယ်ဟာဒတ်ဥမာရဇီအလ္လာဟူတာလာအန်ဟူတခင်စင်ပြန်တင်ပြတယ်လူတယောက်ကဈေးသွားတယ်နှုတ်မဆိုရင်ဈေးလာတယ်နှုတ်မဆိုရင်ဈေးမှာပစ္စည်းပစ္စယဝယ်တယ်နော်အဲ့ဒီအချိန်အတွင်းထဲမှာဘေးအချိန်မှာဖတ်ရမယ်လို့မတတ်မှတ်တာအဲ့ဒီအတွင်းထဲမှာသူဒီတက်စဘီလေးတစ်ချိန်ဖတ်လိုက်ရင်သူ့ကိုအလ္လာဟ်ရှင်မြတ်တခင်ဆဝပ်10သိန်းပေးတယ်သူ့ကိုအလ္လာဟ်ရှင်မြတ်တခင်ဆဝပ်10သိန်းပေးတယ်ဘသူအမိတ်ရှိတာလဲတမန်တော်မြတ်ကြီးအမိတ်ရှိတယ်ဘသူစင့်ပြန်တာလဲဟာဒတ်ဥမာတခင်စင့်ပြန်တယ်နော်ဒီတော့ဘာကလီမာလေးလေလာအီလာဟ်အီလ္လာလ္လာဟူဝဟ်ဒဟူလာရှရီကလာလဟူလ်မုလ်ကူဝလဟူလ်ဟမ်ဒ်ယူဟီဝယူမီတ်ဝဟူဝဟယ္ယလာယမူတ်ဘီယဒီလ်ခိုင်ဝဟူဝအလာကုလ်ရှိုင်ကဒီရအရာကိုနော်သူစည်းသွားရင်လာရင်
no musin to General Miado amuse me so in a zituarabe, Yaujali so in a sign to Arabe, Toyin a Pibzi, Layin a Pibzi, Kamau in a Pibzi, Saima, Tayin a Pibzi, Didu Atacopara, Tabaloma Pimane, Kesamo, Luyadwa and Pada, Lololibe, Sangasaka Majau, Time Aridua, Sawab Kavale, Sawab Se De, Alashimatake, Aridua, Pate Dugo Chimete, Lisa te Mixi, Nino Miakimia, D time, not the root the book she did. No, Ari the root go, Tamanamiachi, Salau Sango, the Jane Papui, Hadis Malashida, no, Taman Sauma Yitaramo, Hadisma, Tamano Amishidara, Di the root go, Tamanogo, the Jane Papui, Faristariga, Ari Luto, the Log Kaumu Yimate, now some Faristariga, Palauti Jimale, Tuye Kaumu, Yin, Jet Pong Tatong Chadwari. Tuye Kaumu, Yin, Japon Tatong Chadware, Arabale, Jazallahu Anna, Muhammadan, Sallallahu Alayhi Wasallam, Ma Hua Ahlu. No, Tita General now was if I to Kankama Pade was if I did no Ludi Turos in Esi Tuame, Alimpina Shinesi Tuame, Tuabi and Bapiomle, Janota, Tualu Biba Piome, Teoka Tugo Tankaimi tu, Tualu Pilate, no Allah Tugo Bapi Bazi, but Tuaya in Yampure. No, Tuaya in General Pure, Diro General Twitchy, Tama, no Molisake Duagu Mate, Turosi Duagu Mate, Aguti Amal Takushide, Hadisto Malashide, Ari Amal Lote Dugo, Baduga Dua Pimale, Mukong Game of Mashide Faristaban, Konatonga Tuta Tualu Pime. Di amal go to Manama Palai, Yani Allah Farista Konatong Tama Pilaibi, Ari Konatong Tuta Dualu Bini me, Yani Mapalai, now you Manati Allah Farista Konatong Tama Pilaibi, Ari Farista Konatong Tuta Dualu Bini me, Araba Amale, Surah Hashargan, Osungtong Ayat Tete. Allah alladhi la ilaha illa hu alimul ghaibi washahada Ariani tong ayat asong di phete no chanuru faristari bang khona taunga chano da chano twala ni le dama badu ye dua ya ni le farista bang khona taung ye dua ya ni le Lisa ateme si ni naw mya khimya ti time me lu tiyaw jumma ni ma no fazaili darud ma Male pare, Jumani ma, tu asar namas, Jumani asar namas ko Pabiwareka, Tayagani, Matage, the root sharif a chain shise falai, 2 years Nippon shise gona Allah maflo like day. Nippon shise gona Allah maflo like day, the root sharif a chain shise pa. Tea time and Lutio Jumani ma, Surah Kahab the Jane Pate, Allah Shimat again, T Jumagani Sabi, now Jumati 2 years, Iman go tainte me, now so tuha. No, the Jalge Kago to Chonge me, the Jalge Yinsai, ne Yinsayare Chinigo to Chonge in Lebe, the Jaltugo Bama Lona Mamo, Alashimat again, Tainting Sao Shao me, to Rosiniga Tempare, no, the Amalute Dugo, the Jalga Ke Antiagani, Tainting Sao Shao me Suro, the Jalzurena me, de Pega Bale, Imadan Lib Yata Tedu, Imadan Lingle the Tedu, at the Jalu Kore. No, Dajalegani Lara, Turozini Timjare, Lutio Manatai, Surah Kaf, Tabolomo, Surah Kaf, Patama Udon say Ayat Kofa, Arilu Padesui, Tanita, Tugo, Baduma, Lane Le Shaje, Tugo, Leza Jinigani, Alashimatake, Tainting Sao Shao me, Lisa Temesi, Nino Mia Kimia, Tamu Nota, Amia Jishi Dide, Daliri Jabi Soye, Janururi, Aman Luchiba, no, Januri, Sawap Takutakua. Januru Dunia Mabe Chichi, Seran Chandaga, Amat Taman Siam Shetwana, Amat Taman Lau Ledwalu to Sitagdu, Mataya Bene, Tachala in Pyong, Pyongdwa, Nine, Amiaji Tilu Changa Rishide, to Tama Belura, Aritama Josiao Mashilai. Now Tilu Changa Shire, Tamakali Kampiware, Siam Shetwar. No Diro Chanuru, a Tamaku Mamaula, Seran Changa Teotioga, Tamakule Mate, Tamane to your boa, Pyong Leption Nine. Tea time me Chanuru Yukau Pema may pire, in American Tamara Yukau Pelote, Nayang Piane, no pire kama Meji, Tameta Yele, Teoneteo Miaji Kodabi, Tioka President Shime, now Tioka Taman Pidube, Turunioma Babe Kwawada, let Tamebe Kwa, no Tamebe Kwawalu Tuga, no first president, Tuga second president, Mashibu, no Tame Kwadwara, and Tuga Tamara Shetome, Tuga Dameshone Sene, Yukau Weshone Sene when Dabi, Arima or Tame Yimachiula, Chirabe, Janurule tea time, Manasha Kiamat Nema, Sawa Taku Yichide. Sawa Taku Yichide, Janawaki Ali Timpa Vinigom Cholame, Manasha Kiamat Nema, Alashimet the King Shiro Mauma, Lutia, Tuye Hisab Kitama, Tuya Chanatku, Weabo Tuma, Dabe Lure, Babe Lule, Sawa Takube Lure. No, Tubalau Belule, Sawa Takube Lure, Miajimo Takube.
နော်အဲ့ဒီလိုနဲ့ तू တစ်ခုရရင် तू ဂျန်နတ်ဝင်ရပြီအဲ့ဒီအခါကျတော့ तू အလ္လာဟ်ကိုရှောက်ထားတယ်ယာအလ္လာဟ်အဲ့ဒီတစ်ခုကိုကျွန်တော်ရဲ့မိသားစုတွေဆွေမျိုးတွေမိတ်ဆွေတွေစီကနေတွတ်တောင်းခြင်းနဲ့အလ္လာဟ်ခွင့်ပြုပါနော်အလ္လာဟ်လည်းသူ့ကိုခွင့်ပြုလိုက်နော်ဒါပေမဲ့ဒီနေ့ကုရ်အာန်မှာထဲမှာအလ္လာဟ်အမိန့်ရှိထားပြီးသားယောမာယဖီရုလ်မာရ်အူမင်အခီမနက်ဖြန်ကီယာမတ်နေ့ကျွန်တော်တို့တွေဆဝပ်လေးလူချင်းလို့ဒါလေးလူချင်းလို့ကျွန်တော်တို့သွားပြီးတော့အကိုအရင်ခောက်စီရတွတ်တောင်းမယ်မင်းဒုနီယာမှာတော့ငါအကိုအရင်ဒုနီယာမှာအကိုအရင်ရဲ့အိမ်ကိုသွားပြီးပတ်စံ1000ချီးပါဆိုရင်ဘယ်အကိုမှမောင်းထုတ်ပြီးတော့လွတ်မှာမဟုတ်ဘူးဒါပေမဲ့မနက်ဖြန်ကီယာမတ်နေ့မှာအဲ့ဒီအကိုအရင်ခောက်စီရဆဝပ်တစ်ခုလောက်ဆိုသူလေးပဲပြေးလိုက်မယ်ပြီးတဲ့အခါကုရ်အာန်မှာအမိန့်ရှိတယ်ဝါအုမ်မီဟီဝါအဘီနော်အမီစီသွားနော်ဒုနီယာမှာအမီစီသွားရင်သားသမီးမျက်ရည်ကျရင်ဘယ်အမေအဖေမပေးပဲနေမလဲဒါပေမဲ့ကီယာမတ်နေ့အဲ့ဒီလိုမဟုတ်ဘူးကျွန်တော်တို့ဘလောက်ပဲငိုပြအမေအဖေလည်းပြောလိုက်မယ်ငါတို့လည်းငါတော့ကနဲ့ငါတို့ပဲဘာမှမကူညီနိုင်ဘူးသူတို့လည်းထွက်ပြေးမှာပဲနော်ကုရ်အာန်မှာအလ္လာဟ်အမိန့်ရှိသေးတယ်ဝါဆာဟီဘတီဟီကိုအပေါင်းအသင်းစီသွားမယ်ဒုနီယာမှာတော့ကဒီလိုအပေါင်းအသင်းတစ်ချက်ပြောလိုက်တာနဲ့အများကြီးကူညီဖို့အစဉ်သစ်ဆိုတဲ့အပေါင်းအသင်းလဲမနက်ဖြန်ကီယာမတ်နေ့ဘာမှကူညီနိုင်မှာမဟုတ်ဘူးဝဘနီနောက်ဆုံးကိုယ့်ရဲ့သားသမီးတွေနော်သားသမီးတစ်ချက်ဖုန်းဆက်လိုက်အဖေလိုချင်တာချက်ချင်းလုပ်ပေးနိုင်တယ်ဆိုတော့သားသမီးလည်းမနှက်ဖြန်ကီယာမတ်နေ့သူလေးပဲပတ်ပြေးနေမယ်ဘာမှလုပ်ပေးနိုင်မှာမဟုတ်ဘူးဒီလိုလဲသွားတယ်သူ့ရဲ့မိသားစုစီသွားတယ်အကုန်ပြေးနေတယ်နော်သူ့ရဲ့နော်ဆွေမျိုးတွေစီသွားတယ်တယောက်မှမကူညီဘူးသူ့အပေါင်းအသင်းတွေစီသွားတယ်တယောက်မှမကူညီတော့သူလည်းစိတ်သက်ကြပြီလာနေတဲ့အချိန်နော်သူတနေရာမှာလူတယောက်ကိုတွေ့တယ်နော်အဲ့ဒီလူလည်းမှိုင်တိုင်နဲ့ထိုင်နေတယ်နော်ထိုင်နေတော့ तू မေးတယ်ဟေးလူအချင်းနေဘလို့ရှိလို့လဲ तू ပြောပြတယ်ငါကတော့ကောင်းမှုတစ်ခုပဲရှိတယ်ကောင်းမှုတစ်ခုပဲရှိတယ်နော်အဲ့ဒီတစ်ခုနဲ့ဘာမှသုံးလို့ကိုမရတော့ဘူးဘာမှအလုပ်မဖြစ်တော့ဒီတော့ဂျဟန်နမ်ကရန်တုံးပြေးသေးကြသွားပြီအဲ့ဒီတော့မထူးတော့လို့ထိုင်နေတာဒီတော့ဒီလူကပြောတယ်ဟာမင်းနဲ့ငါနဲ့စန့်ကျင်ပဲငါလည်းလူနေတာတစ်ခုပဲဒီတော့ဟိုလူကပြောတယ်နော်ငါမထူးမဲ့အတူတူဒီတစ်ခုလည်းငါ့ကိုဂျဟန်နမ်ကနေလွတ်မြောက်အောင်လုပ်ပေးနိုင်မှာမဟုတ်အဲ့ဒီတစ်ခုမင်းယူသွားတော့ကွာအဲ့ဒီလိုနဲ့ तू ယူပြီးတော့အလ္လာဟ်စီပြေးပြီးလာတယ်အလ္လာဟ်ကိုရှောက်ထားတယ်ယာအလ္လာဟ်ကျွန်တော်ပြည့်သွားပြီနော်ကျွန်တော်ဂျန်နတ်ရဖို့အတွက်အမှတ်ပြည့်သွားပြီအဲ့ဒီအခါအလ္လာဟ်ရှင်မတ်တခင်ကအလ္လာဟ်ကတော့အားလုံးသိတာပေါ့ဒါပေမဲ့အလ္လာဟ်သူ့ကိုမေးတယ်နော်မင်းကိုဘသူကဒီတစ်ခုကူညီလိုက်တာလဲမင်းကိုဘသူကဒီတစ်ခုကူညီလိုက်တာလဲအလ္လာဟ်သူ့ကိုမေးတယ်ဘလို့ရရောတဲ့သူကမင်းကိုဒီတစ်ခုကူညီလိုက်တာလဲဒီလိုနေရာမျိုးမှာဘလို့ရရောတဲ့သူကမင်းကိုဒီဆဝပ်တစ်ခုပေးလိုက်တာလေအဲ့ဒီအခါသူ့ကိုဆဝပ်တစ်ခုပေးတဲ့သူကိုသူခေါ်လာတယ်ခေါ်လာပြီးတော့အလ္လာဟ်ရဲ့ရှေ့တော်မှောက်မှာသူနှောပြတယ်ယာအလ္လာဟ်သူပဲကျွန်တော်ကိုဆဝပ်တစ်ခုပေးလိုက်တာအဲ့ဒီအခါအလ္လာဟ်ရှင်မတ်တခင်အမိန့်ရှိတယ်ဟေးဘန္ဒါမင်းဘန္ဒါဖြစ်ပြီးတော့ကီယာမတ်နေ့လိုနေ့မျိုးမှာနော်ရက်ရောဆဝပ်တစ်ခုပေးနိုင်တယ်ဆိုရင်ငါခိုတာဖြစ်ပြီးဘာကြောင့်မရရောရမှာလဲမင်းကိုသူ့ကိုငါအလ္လာဟ်ဂျန်နတ်ပေးတယ်လေးစားအတမိတ်စိန်နေတော်မြတ်ခင်များဒီတော့ဒီကနေကျွန်တော်တို့ဘာသိရလဲနံပါတ်1ဆဝပ်တစ်ခုလေတစ်ခုပဲမနက်ဖြန်တစ်ခုအတွက်လည်းပတ်ပြေးနေရမယ်အဲ့ဒီတစ်ခုလေးလိုနေလို့နော်ဒီတိုင်းပဲအခုဒီဖဆာအီလေးနားထောင်တော့နော်ဒါလေးဖတ်လို့စေသိမ်းရမယ်ဆိုတော့ဒါနဲ့များမနေဘူးလားကျွန်တော်တို့ထင်လိုက်မယ်များမနေဘူးအခုနကြည့်ဆဝပ်တစ်ခုနဲ့ဂျဟန်နမ်သွားဖို့တည်ကြနေတဲ့သူကိုလည်းချက်ချင်းကောက်ပြီးဂျန်နတ်ပေးလိုက်နိုင်တဲ့အရှင်ကျွန်တော်တို့ကိုဒုနီယာမှာဒီအမလလေးတစ်ခုဒီဒူဝါလေးတစ်ခုဖတ်လိုက်လို့ဆဝပ်စေသိမ်းဘာကြောင့်မပေးနိုင်ရမှာလဲအလ္လာဟ်ရှင်မြတ်တခင်ကျွန်တော်တို့တွေအားလုံးကိုတင်ပြပါအချက်လက်များလိုက်နာနိုင်တဲ့တောက်ဖီချင့်မြတ်တော်မူပါသည်အာမင်ဝါအာခိရူဒအဝါနာအလ်ဟမ်ဒူလ illah ရဘ်အာလမင်سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم رب